ဆာလံကျမ်းခန်းကြီး86အငယ်1မှ6ယူရာပြည်မှာဖျားသခင်ကိုတည်ကြ၏ဤဒေလတိုင်းမှာနာမတော်သည်ကြီးမြတ်လေ၏ယေရုရှလင်မြို့မှာတဲတော်ရှိ၏ဇိအုန်တောင်မှာကျင်းကိုလျက်နေတော်မူ၏ထိုအရ၌လေမြန်းဒိုင်းလွားဒါလက်နှင့်စစ်အင်္ဂါတို့ကိုချိုးဖြက်တော်မူပြီးတင်းဒီသားရဲ့နေသောတောင်တို့ထက်ဘုံသာ၍ကြီးမြတ်ပေ၏ရရင်သောသူတို့သည်လူယူခြင်းကိုခံရ၍အိပ်ပျော်ကြပြီးအာကြီးသောသူတစ်စုံတစ်ယောက်မျှမိမိလက်ကိုမတွေ့ရယာကုပ်အမျိုး၏ဘုရားသခင်ကိုရောဆုံးမတော်မူသောအားဖြင့်ယထာစီသောသူနှင့်မြင်းစီသောသူတို့သည်ကြီးစွာသောအိတ်ချင်းဖြင့်အိပ်ပျော်ကြပါ၏အငယ်ခုနှစ်မှဆနှစ်ကိုရောတပါးသီးသာလျှင်ကြောက်ရွံ့ပွေဖြစ်တော်မူ၏အမျက်ထွက်တော်မူသောအခါရှေ့တော်၌အဘဲသူရက်နေနိုင်ပါမည်နီဘုရားသခင်သည်နှိမ့်ချလျက်ရှိသောမြေကြီးသားအပေါင်းတို့ကိုကယ်တင်၍တရားဆုံးဖြတ်ခြင်းကထတော်မူသောအခါတရားဆုံးဖြတ်တန်ကိုကောင်းကင်တဲကလွတ်တော်မူသည်ဖြင့်မြေကြီးသည်ကြောက်၍တိတ်ဆိတ်စွာနေပါ၏အကယ်စင်စစ်လူတို့ဤဒေါသသည်ကိုရော့ကိုချီးမွမ်းလိမ့်မည်ကျွင်းသောဒေါသကိုလည်းကပန်းစည်းတော်မူမည်တစ္ဆာဂတိပြုကြလော့တင်တို့ဤဘုရားသခင်ထာဝရဘုရားအားတစ္ဆာဝုကိုလည်းဖြေကြလော့ကိုရော့ဤပတ်လည်၌နေသောသူအပေါင်းတို့သည်ကြောက်ရွံ့ယူသည်ပွေသောဘုရားထံတော်သို့လက်ဆောင်ကိုဆောင်ခဲ့ကြစေထိုဘုရားသည်မင်းသားတို့ဤစိတ်ကိုနှိမ့်ချတော်မူ၏လောကီရှင်ဘုရင်တို့၌ကြောက်ရွံ့ပွေဖြစ်တော်မူ၏အခန်းကြီးဆာလံကျမ်းအခန်းကြီး59အငယ်1မှ9ငါသည်ဘုရားသခင်ထံသို့အတန်ကိုလွှင့်၍အိုဟိဤဘုရားသခင်ထံသို့အတန်ကိုလွှင့်၍ဘုရားသခင်သည်ငါစကားကိုနားထောင်တော်မူလိမ့်မည်ဘေးရောက်သည့်ကာလ၌ငါသည်ထာဝရဘုရားကိုရှာရ၏ညအချိန်၌ပင်လက်ကိုဆန့်လျက်နေရ၏ငါဝိညာဉ်သည်တက်တာခြင်းကိုညှင်းပယ်၏ဘုရားသခင်ကိုအောင်းမေ၍စိတ်ပူပန်ခြင်းရှိ၏ဆင်ခြင်၍စိတ်ပျက်ခြင်းတို့ရောက်တတ်၏မျက်စိမိတ်၍မပျော်နိုင်လှုပ်ရှားခြင်းရှိသောကြောင့်နှုတ်မမွတ်နိုင်လွန်လေပြီးသောနေ့ရက်ကို၎င်းရှိကာလကို၎င်းအောင်းမေ၏ညအခါ၌လည်းငါသည်ကိုတီချင်းကိုဆင်ခြင်၍ကိုစိတ်နှလုံးနှင့်ဆွေးနွေးသည်ဖြင့်ငါဝိညာဉ်သည်စစ်ဆေးခြင်းကိုပြု၏ဒါဝရဖျားသည်အစဉ်စွတ်ပြင့်တော်မူမည်လောနောက်တဖန်ဂျေစုအလင်းမပြုဘဲနေတော်မူမည်လောဂျူနာတော်သည်အစဉ်ကုန်မည်လောဂရိတော်လည်းကာလအစဉ်အဆက်ပြည့်လိမ့်မည်လောဘုရားသခင်သည်တနာခြင်းကမေ့လျော့တော်မူသလောအမြဲထွက်သည်ဖြင့်စုံမဲ့ချင်းဂျူနာတော်ကိုချုပ်ထီးတော်မူသလောအငယ်တစ်ဆယ်မှ20ထိုသို့ဆိုသောငါသည်ကိုမိုက်ကြောင်းကိုဝန်ခံရ၏ဤအမှုကအမြင့်ဆုံးသောဖျား၏လက်ရလက်တော်နှင့်ပြုပြင်တော်မူခြင်းပေသည်ဒါဝရဖျား၏အမှုတော်တို့ကိုအောင်းမေ့ပါမည်ရှေးကာလ၌ကိုတော်ပြုပူးသောအံ့ဩဖွယ်တို့ကိုအောင်းမေ့ပါမည်ပြုတော်မူသည်များတို့ကိုဆင်ခြင်၍စီရင်တော်မူသောအရာတို့ကိုမွဲ့ဆိုပါမည်။အိုဖျားသခင်ကိုရောဤလမ်းသည်တန်ရှင်းခြင်းနှင့်ရှင်မ၏။ဖျားသခင်ကဲ့သို့အဘယ်မည်သောဖျားသည်ကြီးမြတ်သနည်း။ကိုရောသည်အံ့ဖွယ်သောအမှုတို့ကိုပြုတတ်သောဖျားဖြစ်တော်မူ၏။လူမျိုးတို့တွင်တကိုးတော်ကိုပြတော်မူပြီးကိုရောဤလူသည်ဟူသောယာကုပ်နှင့်ယောသဤအမျိုးကိုလက်ယုံတော်နှင့်ကဲနှုတ်တော်မူပြီးအိုးဖျားသခင်ရေတို့သည်ကိုရော့ကိုမြင်ကြပါ၏ရေတို့သည်ကိုရော့ကိုမြင်၍ကြောက်ရွံ့ကြပါ၏ရေနဲ့နဲရအရက်တို့လည်းလှုပ်ရှားကြပါ၏မိုးတိမ်တို့သည်ရေကိုတွန်းလောင်း၍မိုးကောင်းကင်တို့လည်းအတံပလံပြုကြပါ၏ကိုရော့ဤမြားတို့သည်အရက်ရက်တို့ရောက်ကြပါ၏ကိုရော့ဤမိုးချိုးတန်သည်လေပွေ၌ပါ၍လျှက်စစ်ပြက်သည်ဖြင့်လောကကိုလင်းစေပါ၏မြေကြီးသည်လည်းတုန်လှုပ်ပါ၏ကိုရောသည်သမုတ်တရား၌ကြွတော်မူ၍လန်ခီးတော်သည်ကျဲဝန်းသောရေတွင်ရှိသည်ဖြင့်ခြေတော်ရာတို့သည်မထင်ရှားကြပါ
မောရှေနှင့်အာယုန်တို့လက်ဖြင့်ကိုရော၏လူများတို့ကိုတိုးစုခဲ့သူပို့ဆောင်တော်မူ၏ဆာလံကျန်အခန်းကြီး58အငယ်1မှ8ငါဤလူများတို့ငါစကားကိုနားကြလော့ငါမွတ်သောစကားကိုနားထောင်ကြလော့ပုံစကားကိုငါမွတ်ဆို၍ရှေးကာလ၏နည်းနည်းသောအရာများကိုဖော်ပြပေအံဘိုးဘီတို့သည်ပြော၍ငါတို့သည်ကြားသိရသောထိုအရာများကိုသားမီးတို့မှမဝှက်မထမ်းဒါဝရဖျားဤဂုံကျေးဇူးတော်နှင့်တကိုးတော်ကို၎င်းပြုတော်မူသောအံ့ဩဖွယ်အမှုတို့ကို၎င်းဖြစ်လက်တန်သောသူတို့အားဖော်ပြကြမည်အကြောင်းမူကားယာကုပ်အမျိုး၌တက်တည်တရားကိုစီရင်၍ဣသရေလအမျိုး၌ပြည့်ညတ်တရားကိုထားတော်မူ၏တဘောမဖြောင်းဘုရားသခင်၌စိတ်ဝိညာဉ်အမြဲမစည်းကပ်သောအမျိုးငင်းဆန်၍ပုန်ကန်တတ်သောအမျိုးဒီဟုသောဘူဘီတို့ကဲ့သို့သားမီးတို့သည်မဖြစ်ဘုရားသခင်၏အမှုတော်တို့ကိုမမေ့ဘုရားသခင်ကိုယုံကြည်ကိုးစား၍ပြည့်ညတ်တော်တို့ကိုစောင့်စီခြင်းဟာထိုတရားတို့ကိုဘိုးဘေးတို့သည်သားတို့အားပြသ၍ဖြစ်လက်တန်သောအမျိုးဒီဟုသောဖွားမြေလက်တန်သောသားတို့သည်တိနာလေ၍နောက်တဖန်မြေမြစ်တို့အားပြသကြမည်အကြောင်းပြည့်ညတ်ထားတော်မူပြီအငယ်9မှ16အေဖရင်အမျိုးသားတို့သည်လေးလက်နက်ကိုဆွဲကင်တော်လေစစ်တိုက်တော်ခါနောက်တို့လှဲ့ကြပါသည်တကားဘုရားသခင်တစ္ဆာတော်ကိုမဆောင်တရားလမ်း၌တွားခြင်းဟာအလိုမရှိကြအမှုတော်တို့ကို၎င်းပြတော်မူသောအံ့ဩဖွယ်တို့ကို၎င်းမိလျော့ချ၏အေဂုတုပြည်ဇောနတ်အရက်တွင်သူတို့အဖတ်များမျက်မှောက်၌အံ့ဖွယ်သောအမှုတို့ကိုပြုတော်မူ၏ပင်လယ်ကိုခွဲ၍သူတို့ကိုလျှောက်သွားစေတော်မူ၏ရေများကိုစုပုံ၍ထားတော်မူ၏နေ့အချိန်၌ကမိုးတိမ်ဖြင့်၎င်းညအချိန်၌ကတညလုံးမီးအလင်းဖြင့်၎င်းသူတို့ကိုလမ်းပြတော်မူ၏တော၌ကြောက်တို့ကိုဖောက်၍ပင်လေရေကဲ့သို့များစွာသောရေကိုသူတို့အားတိုက်တော်မူ၏ကြောက်ထဲကစီးသောရေကိုထွက်စေ၍မြည်ရေကဲ့သို့ရေများကိုစီးစေတော်မူ၏အငယ်၁၉မှ37ထိုသူတို့မူကားအမြင့်ဆုံးသောဖျားကိုတော၌ပုန်ကန်သောအာဖြင့်တိုး၍ပြင့်မှားကြ၏မိမိတို့အလိုလျောက်အစာကိုတောင်း၍စိတ်နှလုံးထဲမှဖျားသခင်ကိုစုံစမ်းကြ၏ဖျားသခင်သည်တော၌စပွဲကိုပြင်ဆင်နိုင်သလိုကြည်ကြလောကြောက်ကိုရိုက်တော်မူသည်ဖြင့်ရေထွက်၍မြည်ရေကဲ့သို့စီးလေ၏မုန်ကိုလည်းပေးနိုင်သလိုမိမိလူတို့အဖို့အမဲသားကိုပြင်ဆင်နိုင်သလိုဟုဘုရားသခင်ကိုဆန့်ကျင်ဘက်ပြုလျက်ပြောဆိုကြ၏ထိုစကားကိုထာဝရဘုရားသည်ကြား၍အမျက်ထွက်တော်မူ၏ယာကုပ်အမျိုး၌မီးလောင်၍ဣသရေလအမျိုး၌ဒေါသမီးတက်လေ၏အကြောင်းမူကားအထက်မိုးတိမ်တို့ကိုမှားထားလျက်ကောင်းကင်တကားတို့ကိုဖွင့်၍သူတို့စားစရာဖို့မန်နတ်ကိုမိုးရွာစေသဖြင့်ကောင်းကင်ဆန်စပါးကိုပေးတော်မူသည်ဖြစ်၍ထိုသူအပေါင်းတို့သည်ကြီးမြတ်သောသူတို့၏အစာကိုသုံးဆောင်၍ဝါပြောစွာစားကြမည်အကြောင်းပြုတော်မူတော်လဲသူတို့သည်ဖျားသခင်ကိုမယုံကြည်ကယ်တင်တော်မူခြင်းကျေးဇူးကိုမကိုးစားဘဲနေကြ၏မိုးကောင်းကင်၌အရှိလေကိုပယ်၍အာချီသောတောင်လေကိုဆောင်ခဲ့သဖြင့်သူတို့အပေါ်တို့အမဲသားကိုမြေမုတ်နှင့်အမျှပြန်တတ်သောငါတို့ကိုသမုတ်တရားတဲလို့နဲ့မြမိုးရွာစီလျက်သူတို့တက်ချ၍နေရာအရက်ပတ်လည်၌ကြားစီတော်မူ၏ထို့သောသူတို့အလိုရှိသည့်အတိုင်းပေးတော်မူသည်ဖြင့်သူတို့သည်ဝါပြောစွာစားရကြ၏သူတို့တတ်မဲ့သောအစာကိုမယုံရဲမီစားကြစဉ်တွင်ဘုရားသခင်အမျက်တော်သည်တက်ရောက်သည်ဖြင့်ကျမ်းမာသောသူတို့ကိုကွပ်မြဲ့၏ဣတွေလလူပြိုတို့ကိုလှဲချတော်မူ၏ငယ်32မှ39ထိုအမှုအလုံးစုံတို့နှင့်ဣသရေလလူတို့သည်တွေ့ကြုံရတော်လေအံ့ဖွယ်သောအမှုတော်တို့ကြောင့်ယုံကြည်ခြင်းမရှိပြင်းမာလျက်နေကြသည်ထိုကြောင့်သူတို့နေ့ရက်ကာလကိုအချင်းကြီးလွန်စေ၍
သူတို့နှစ်များကိုဘေးဥပတွင်မြုပ်တော်မူ၏သူတို့ကိုကွမျက်တော်မူသောအခါကိုရော့ကိုရှာကြ၏ပြန်လာ၍ကိုရော့ကိုလိုက်ရှာကြ၏ဖျားသခင်သည်သူတို့ဤကြောင့်အမြင့်ဆုံးသောဖျားသည်သူတို့ကိုကယ်တင်သောအရှင်ဖြစ်တော်မူသည်ကိုထိုအခါသတိရကြ၏သို့တော်လည်းကိုရော့ကိုနှုတ်ဖြင့်ချော့မော့၍ရှာဖြင့်လည်းမှုသာစကားကိုရှောက်ဆိုကြ၏သူတို့စိတ်သဘောမူကားရှေ့တော်၌မပြောင်းတစ္ဆာတော်ကိုမဆောင်ပဲနေကြ၏ကိုတော်မူကားဂုဏစိတ်ရှိ၍သူတို့ကိုမဖြစ်စည်းပဲအပြစ်လွတ်တော်မူ၏ကျိန်ဖန်များစွာစိတ်တော်ပြည့်၍အမျက်တော်ကိုနှိုးဆော်တော်မမူသူတို့သည်အသားဖြစ်ကြောင်းကို၎င်းဆုတည်၍နောက်တဖန်မလန်တက်သောဝိညာဉ်ဖြစ်ကြောင်းကို၎င်းအောင်းမေ့တော်မူ၏အငယ်၄၀မှ၄၉သူတို့သည်ကိုတော်ကိုတော၌ပုန်ကန်၍လူစိတ်ဉာဏ်ရအရ၌စိတ်တော်နာပွေသောအကြောင်းကိုကျိန်ဖန်များစွာပြုကြပါသည်တကားဘုရားသခင်ကိုအဖန်ဖန်စုံစမ်း၍ဤတွေလန်းအမျိုး၌တန်ရှင်းတော်မူသောဘုရားကိုစန့်ကျင်ဘက်ပြုကြပါသည်တကားတကိုးတော်ကို၎င်းဒုက္ခတဲကကယ်လွတ်တော်မူသောနေ့ရက်ကာလကို၎င်းမအောင်မေ့ချာအေဂုတုပြည်၌လက္ခဏာတက်တည်တော်တို့ကို၎င်းဇောနံအရ၌အံ့ပွေသောအမှုတို့ကို၎င်းပြုတော်မူ၏ထိုပြည်သားတို့သည်ရေမတောက်ရမည်အကြောင်းသူတို့မြည်ရေစမ်းရေများကိုသွေးဖြစ်စေတော်မူ၏သူတို့ကိုကြိုက်စားတတ်သောရင်ရဲတို့ကို၎င်းဖြစ်စည်းတတ်သောဖားတို့ကို၎င်းစေလွတ်တော်မူ၏သူတို့၏မြေအသီးနှံကိုခါတိလဂျိုင်းတို့အား၎င်းသူတို့လုံ၍ရသောဥစ္စာကိုအယဘဂျိုင်းတို့အား၎င်းပေးတော်မူ၏သူတို့စပြည့်နွယ်ပင်များကိုမိုးသည်ဖြင့်၎င်းသူတို့တဖန်းပင်များကိုနှင်းခဲဖြင့်၎င်းဖြစ်စည်းတော်မူ၏သူတို့၏တိုးနွားများကိုမိုးသည်၌၎င်းပြုစုသောတိရစ္ဆာန်များကိုမိ၌၎င်းအတော်မူ၏အမျက်တော်အရှင်အားဖြင့်သူတို့၌သိုးသောတမန်တို့ကိုစေလွတ်၍လွှမ်းမိုးခြင်းဒဏ်ခတ်ခြင်းနှောက်ယှက်ခြင်းအမှုကိုဖြစ်စေတော်မူ၏အငယ်50မှ55အမြတ်တော်ဘုလမ်းကိုပြင်ဆင်တော်မူ၏သူတို့အသက်ကိုမနှမျောတေစီခြင်းငါကာလနာတို့အနှံသဖြင့်အဲဂုတုပြည်၌တာဟုအပေါင်းတို့ကို၎င်းဟာမသားတို့နေရာအရ၌အထွတ်အမြတ်များကို၎င်းဒဏ်ခတ်တော်မူ၏မိမိလူများကိုကတိုးကဲ့သို့ထွက်စေ၍တော၌သူတို့ကိုတိုးစုကဲ့သို့ဆောင်တော်မူ၏ဘေးနှင့်ကင်းလွတ်အောင်ဆောင်တော်မူသဖြင့်သူတို့သည်မကြောက်ရကြရန်သူတို့ကိုကပင်လေရည်သည်လွှမ်းလေ၏တန်ရှင်းသောပြည်တော်ဆွန်းတိုင်အောင်၎င်းလက်ရလက်တော်အားဖြင့်အပိုင်ရတော်မူသောဤတောင်တို့၎င်းသူတို့ကိုပို့ဆောင်တော်မူ၏သူတို့ရှေ့မှလည်းတပန်းမျိုးသားတို့ကိုနှင်ထုတ်ပြီးလင်ဤတွေလာအမျိုးအွယ်အသီးသီးတို့သည်အမွေခံရသောမြေကိုတာထိုး၍ပိုင်းခြားလျက်နေရာချတော်မူ၏အငယ်56မှ64တို့တော်လေသူတို့ဒီအမြင့်ဆုံးသောဖျားကိုစုံစမ်း၍ပုန်ကန်ကြ၏တက်တေခံတော်မူချက်များကိုမဆောင်ဘဲဘူဘေးများကဲ့သို့ဖောက်ပြန်၍တစ္ဆာကိုဖျက်ကြ၏လိန်တက်သောလေကဲ့သို့လမ်းလွဲကြ၏သူတို့ဒီမြင့်သောအရက်များအားဖြင့်အမျက်တော်ကိုနှိုးဆော်၍ရုပ်တုများအားဖြင့်လည်းစိတ်တော်ကိုချုပ်ချယ်နှောက်ယှက်ကြ၏ဘုရားသခင်သည်ကြားတိတော်မူလျှင်အမျက်တော်ထွက်၍ဤတွေလန်းအမျိုးသားတို့ကိုအလွန်ယွင်ရှာသဖြင့်ရှီလောတဲတော်ကြီးဟုသောလူတို့တွင်နေရာချတော်မူသောအရက်ကိုစွန့်တော်မူ၏တကိုးတော်ကိုတိမ့်တွန်းစေခြင်းက၎င်းဘုံတော်ကိုရန်သူတို့လက်သို့ရောက်စေခြင်းက၎င်းစီရင်တော်မူ၏မိမိလူတို့ကိုလည်းဓာပေး၌အပ်၍အမွေတော်ကိုအမျက်ထွက်တော်မူ၏လူပြိုတို့သည်မိလုံချင်းကိုခံရတော်လဲအပြိုတို့သည်မငိုကြွေးရကြယိပရောဟိတ်တို့သည်ဓာဘေးဖြင့်ဆုံးတော်လဲမုတ်ဆိုးမတို့သည်မိတန်းချင်းကိုမပြူရကြအငယ်65မှ82ထိုအခါဘုရားရှင်သည်အိပ်ပျော်ပြီးသောသူကဲ့သို့၎င်းစပြည့်အကြောင်းညင်ပြီးသောသူရဲကဲ့သို့၎င်းနိုးတော်မူ၏ရန်သူတို့ကိုတန်ခတ်၍လှန်သည်ဖြင့်အစင်အမြဲအရှက်ကွဲစေတော်မူ၏တို့ရတွင်ယောသတ်၏တဲတော်ကိုညင်းပယ်၍အေဖရင်အမျိုးကိုရွေးတော်မမူ
ယူဒာမျိုးကို၎င်းချစ်တော်မူသောဇီးအုန်တောင်ကို၎င်းရွေးတော်မူ၏။တန်ရှင်းရာဌာနတော်ကိုအထွတ်ကဲ့သို့တည်ဆောက်၍မြေကြီးကဲ့သို့အစဉ်မြဲစေတော်မူ၏။ကျွန်တော်မျိုးဒါဝိဒ်ကိုတိုးချံများတဲ့ကရွေးယူတော်မူ၏။တားငယ်ရှိသောတိုးမတို့ကိုထိန်ခြင်းအမှုမှနှုတ်၍မိမိလူဒီဟုသောယာကုပ်အမျိုးသားအမွေတော်ဒီဟုသောဣသရေလလူတို့ကိုကျွေးမွေးစေခြင်းဟံခံထားတော်မူ၏။ထိုသူသည်ဖြောက်မတ်သောသဘောရှိသည့်အတိုင်းကျွေးမွေး၍လိမ္မာသောလက်နှင့်ပို့ဆောင်လေ၏။ဆာလံကျမ်းအခန်းကြီး59အငယ်1မှ4အိုဖျားသခင်တပန်မျိုးသားတို့သည်အမွေတော်တဲသို့ဝင်ပြီလင်တန်ရှင်သောဗိမာန်တော်ကိုညှဉ်းညူးစေ၍ယေရုရှလင်မြို့ကိုဖြိုဖျက်ကြပါပြီ။ကိုရောဤဂျွန်အသေးကောင်တို့ကိုမိုးကောင်းကင်ငှက်တို့အား၎င်းကိုရောဤတန်ရှင်သူတို့အသားကိုတောသားရဲတို့အား၎င်းကျွေးကြပါပြီ။သူတို့အသွေးကိုလည်းရေကဲ့သို့ယေရုရှလင်မြို့ပတ်လည်၌တွင်ကြ၍တင်းကြိုသောသူလည်းမရှိပါအကျွန်ုပ်တို့သည်အိမ်ဤချင်းများကဲ့ရဲ့ရာပတ်ဝန်းကျင်၌နေသောသူများပြည့်ရပြု၍အရှက်ခွဲရာဖြစ်ကြပါ၏အငယ်ငါးမှ၈အိုထာဝရဖျားအမျက်တော်သည်အလင်းမငိမ့်ဘဲအဘယ်မျှကာလပတ်လုံးထွက်ပါမည်နည်းအဘယ်မျှကာလပတ်လုံးစိတ်တော်သည်မပြေမိခဲ့သူလောင်ပါမည်နီကိုရောကိုမတိသောတပန်မျိုးသားတို့အပေါ်တို့၎င်းနာမတော်ကိုပထနာမပြုသောတိုင်းနိုင်ငံသားတို့အပေါ်တို့၎င်းအမျက်တော်ကိုတွန်းလောင်းတော်မူပါအကြောင်းမူကားသူတို့သည်ယာကုပ်အမျိုးကိုကြိုက်စား၍သူ၏နေရာကိုလည်းတုတ်တင်ပယ်ရှင်းကြပါပြီရှေ့ကပြင်းမှန်းမိသောအဖြစ်များကိုအကျွန်ုပ်တို့၌မှတ်တော်မမူပါနှင့်အကျွန်ုပ်တို့သည်အလွန်နှိမ့်ချလျက်ရှိပါသည်ဖြစ်၍ဂုဏတော်သည်အလင်းမြန်ကူမပါစေသောအငယ်ကူမစတုံးကဲတင်တော်မူသောဖျားနာမတော်ဤဂုံတော်ကိုထောက်၍အကျွန်ုပ်တို့ကိုမဆတော်မူပါနာမတော်အတွက်ကြောင့်အကျွန်ုပ်တို့ကိုနှုတ်ယူ၍အပြစ်များကိုဖြေရှင်းတော်မူပါသူတို့ဤဖျားသခင်သည်အဘယ်မှရှိသနည်းဟုတပားမျိုးသားတို့သည်အဘယ်ကြောင့်ဆူရချပါမည်နီတွန်ပြီးသောကျွန်တော်မျိုး၏အသွေးဘက်မှတရားစီရင်တော်မူသောအကြောင်းသည်တပန်းမျိုးသားတို့တွင်အကျွန်ုပ်တို့မျက်မှောက်၌ထင်ရှားပါစေသောအချုပ်ခံရသောသူ၏ညီးတွားတန်ကိုနားထောင်တော်မူပါတရားသောသူတို့ကိုလက်ယုံတော်တကူကြီးသည်နှင့်အညီချမ်းသာပေးတော်မူပါအကျွန်ုပ်တို့အိမ်ဤချင်းတို့သည်ကိုရောအားကဲ့ရဲ့ခြင်းအပြစ်ကိုသူတို့ရင်ခွင်တဲသို့ခုနှစတိုင်အောင်ဆက်ပြီးတော်မူပါဖျာတို့ဖြစ်ပြီးကိုရထ၌ကျက်စားသောတိုးစုတည်ဟုသောကိုရဤလူအကျွန်ုပ်တို့သည်ကိုရကိုအစင်မပြတ်ချီးမွမ်း၍ဂုံကျေးစုတော်ကိုအစင်အဆက်ဖြစ်လက်တန့်သောသူတို့အားပေါ်ပြကြပါမည်ဆာလံကျန်ခန်းကြီး80အငယ်1မှ9တိုးစုကိုပို့ဆောင်တဲ့သူယောသန်အမျိုးကိုပို့ဆောင်တော်မူသောဣဒရီလာတိုးရင်းကြီးနားထောင်တော်မူပါခေရုဘင်တွင်ကျင်းကိုတော်မူသောဖျားရောင်ရှိတော်ကိုလွတ်တော်မူပါအေဖရင်အမျိုးဗင်ယမင်အမျိုးမနာရှေအမျိုးတို့ရှေ့မှတကူတော်ကိုနှိုးဆော်၍အကျွန်ုပ်တို့ကိုကယ်တင်ခြင်းဟံကြွတော်မူပါအိုဖျားသခင်အကျွန်ုပ်တို့ကိုပြောင်းလဲစေ၍မျက်နာတော်အလင်းကိုပြတော်မူပါတို့ပြုလျှင်ကျွန်ုပ်တို့သည်ကယ်တင်ခြင်းသို့ရောက်ကြပါလိမ့်မည်ကောင်းကင်ဘုရားရှင်ဖျားသခင်ထာဝရဘုရားကိုတော်ဤလူတို့ပြုသောပတနာစကားကိုအဘယ်မျှကာလပတ်လုံးအမျက်ထွက်တော်မူမည်နည်းသူတို့ကိုမျက်ရည်မုတ်နှင့်ကျွေး၍မျက်ရည်ကိုလည်းကြွယ်ဝစွာတိုက်တော်မူ၏အနီးပါး၌နေသောသူတို့သည်ကျွန်ုပ်တို့အတွက်ငင်းခုန်ကြပါ၏
ရန်သူတို့သည်လည်းဝါကျွား၍အကျွန်ုပ်တို့ကိုပြည့်ရဲ့ပြုကြပါ၏။ကောင်းကင်ဘုရားရှင်ဖျားသခင်အကျွန်ုပ်တို့ကိုပြောင်းလဲစေ၍မျက်နာတော်အလင်းကိုပြတော်မူပါ။တို့ပြုလျှင်ကျွန်ုပ်တို့သည်ကယ်တင်ခြင်းသို့ရောက်ကြပါလိမ့်မည်။အငယ်ရှိမှ7ကိုရိုသည်စပြည့်နယ်ပင်ကိုအဲဂုရုပြည်ကဆောင်ခဲ့၍တပားမျိုးသားတို့ကိုနှင်ထုတ်ပြီးမှစိုက်ပျိုးတော်မူ၏။သူ၏နေရာကိုပြုပြင်တော်မူသည်ဖြင့်သူသည်အမြင့်ကျ၍တပြည်လုံးကိုနှံ့ပြပါ၏။သူ၏အရေးသည်တောင်တို့ကို၎င်းအခက်လက်တို့သည်အမြင့်ဆုံးသောအာရစ်ပင်တို့ကို၎င်းလွှမ်းမိုးချပါ၏။သူသည်အခက်လက်တို့ကိုပင်လယ်တိုင်အောင်၎င်းအညွန့်တို့ကိုမြစ်ကြီးတိုင်အောင်၎င်းပြန့်ပွားစေပါ၏။အငယ်7မှ19ယခုမူကားလမ်း၌လျှောက်သွားသောသူအပေါင်းတို့သည်ဆွတ်စေခြင်းကသူ၏ခြံကိုအဘယ်ကြောင့်ချိုးဖျက်တော်မူသနည်းတောဝဲသည်ထိုးပင်ကိုကိုက်ခဲ၍တောသားရဲ့သည်လည်းစားပါ၏ကောင်းကင်ဘုရားအရှင်ဘုရားသခင်တပံကြွလာတော်မူမည်အကြောင်းတောင်းပန်ပါ၏ကောင်းကင်ကကြည့်ရှုတော်မူပါထိုးစပြည့်နယ်ပင်ကိုအကြည့်ရှုကြွလာတော်မူပါလေရလက်တော်နှင့်စိုက်ပျိုးသောအပင်ကိုရော့ဖို့ခိုင်မာစေတော်မူသောပျိုးပင်ကိုကွဲကားတော်မူပါမိရှို့ပါပြီခုတ်လဲပါပြီမျက်နာတော်ဖြင့်ဆုံးမခြင်းကိုခံရသောသူတို့သည်ပျက်စီးခြင်းသို့ရောက်ရကြပါ၏လေရလက်တော်နှင့်ဆိုင်သောလူကိုရော့ဖို့ခိုင်မာစေတော်မူသောလူသား၏အပေါ်မှာလက်တော်ကိုတင်ပါစေသောတို့ပြုလျှင်အကျွန်ုပ်တို့သည်ကိုရော့ထံမှမဆုတ်ရကြပါအကျွန်ုပ်တို့ကိုအသက်ရှင်စေတော်မူပါနာမတော်ကိုပထနာပြုကြပါမည်ကောင်းကင်ဘုရားအရှင်ဘုရားသခင်ထာဝရဘုရားအကျွန်ုပ်တို့ကိုပြောင်းလဲစေ၍မျက်နာတော်အလင်းကိုပြတော်မူပါတို့ပြုလျှင်ကျွန်ုပ်တို့သည်ကယ်တင်ခြင်းသို့ရောက်ကြပါလိမ့်မည်သလန်ချံခန်းကြီး87အငယ်1မှ8ငါတို့အစွမ်းတတ္တိဒီဟုသောဘုရားသခင်အားရှင်လန်းစွာတည်ခြင်းဆိုကြလောယာကုပ်အမျိုး၏ဘုရားသခင်အားကျူးအေးသောအတန်ကိုပြုကြလောဒုရိယမျိုးကိုဆောင်ကြပတ်တာကို၎င်းတာယာသောစောင်းနှင့်တယောကို၎င်းယူခဲ့ကြလန်စန်းနေလန်ပြင်းနေပွဲသည်နေ၌တဘိုးမှုကြထို့သောဣဒရေလအမျိုး၌ထုံးဖွဲ့၍ယာကုပ်မျိုး၏ဘုရားသခင်သည်ဆုံးဖြတ်တော်မူ၏။နားမလည်သောစကားကိုကြားရရ။အဲဂုရုပြည်တစ်ဖက်၌ကြွသွားတော်မူသောအခါယောသတ်အမျိုး၌ထိုသို့သောတက်သေးခံချက်ကိုစီရင်တော်မူ၏။ငါသည်သူ၏ပခုံးကိုဝန်နှင့်လွတ်စေ၏။သူ၏လက်ကိုလည်းတင်ခြင်းတို့အထက်ကနှုတ်ယူ၏။တင်သည်ဒုက္ခကိုခံရသောအခါငါကိုခေါ်၍ငါသည်ချမ်းသာပေ၏။မထေရှားသောမူကျိုးနေရာ၌ငါပြန်ပြော၏မေရိဘရေနားမှတင့်ကိုငါစုံစမ်း၏ငါ၏လူစုနားထောင်လော့ငါမှားထားမည်အိုဣဒရေလမျိုးတင်းဒီငါစကားကိုနားထောင်ပါစေသောအငယ်ကူမဆက်နှင့်တင်း၌တပန်းမျိုး၏ဖျားမရှိရာတကြွန်းတနိုင်ငံဖျားကိုမကူးခွေရငါသည်တင့်ကိုအဂုရုပြည်မှကဲနှုတ်ဆောင်ယူခဲ့ပြီးသောတင်းဘုရားသခင်ထာဝရဘုရားဖြစ်၏တင်းနှုတ်ကိုကျေကျေဖွင့်လို့ဝါပြောစွာကြွေးမိငါဤလူများမူကားငါစကားကိုနားမထောင်ကြဤကိလမျိုးသည်ငါကိုအလိုမရှိကြပါတကားငါသည်လည်းထိုသူတို့ကိုသူတို့နှလုံးခိုင်မာခြင်း၌အပ်၍သူတို့သည်မိမိတို့အလိုတို့လိုက်ကြ၏အငယ်73မှ76ငါဤလူစုသည်ငါစကားကိုနားထောင်၍ဤကိလအမျိုးသည်ငါလမ်း၌လိုက်ပါစေသောလိုက်လျင်ငါသည်သူတို့ရန်သူများကိုအလျင်မြန်နှိပ်ဆက်၍ရံဘက်ပြုသောသူတို့ကိုဒဏ်ခတ်မည်သာဝရဖျားကိုမုံသောသူတို့သည်တောင်းပန်ခြင်းကိုပြု၍ငါဤလူတို့သည်လည်းအစဉ်အမြဲတည်ရသောအခွင့်ရှိကြလိမ့်မည်အကောင်းဆုံးသောဆန်စပန်းနှင့်ငါကျွေးမည်ကြောက်သေးကထွက်တော့ပြားရည်နဲ့လဲဝါပြောစီမီခန်
ဆာလံချံခန်းကြီး82အငယ်1မှ8ဘုရားသခင်သည်ဘုရားတို့ဤပရိသတ်၌ရက်လျက်နေတော်မူ၍ဘုရားတို့အလယ်၌စီရင်တော်မူ၏။တင်တို့သည်မတရားသောသူတို့ဤမျက်နှာကိုထောက်၍အဘယ်မြတ်ကာလပတ်လုံးမတရားသဖြင့်စီရင်ကြမည်နီ။စီရင်သောသူနှင့်မိဘမရှိသောသူတို့ကိုစောင့်မကြလော့။ညှို့ညင်သောသူနှင့်ငတ်မွသောသူတို့ဘက်၌တရားစီရင်ကြလော့။စီရင်သောသူနှင့်ငတ်မွသောသူတို့ကိုမတရားသောသူ၏လက်မှကယ်နှုတ်ကြလော့။သူတို့သည်မသိနားမလည်ကြ။မှောင်မိုက်၌ကျင်လည်ကြ၏။မြေကြီးတိုင်းမြေအပေါင်းတို့သည်လှုပ်ရှားလျက်ရှိကြ၏။တင်တို့သည်ဖျားဖြစ်ကြ၏။ရှိသမျှတို့သည်အမြင့်ဆုံးသောဖျား၏သားဖြစ်ကြ၏ဟုငါဆိုသတည်း။သို့တော်လည်းတင်တို့သည်လူကဲ့သို့တည်၍ရှားသောမင်းကဲ့သို့ဆုံရှုံခြင်းသို့ရောက်ကြလိမ့်မည်။အိုးဖျားသခင်ထား၍မြေကြီးကိုတရားစီရင်တော်မူပါ။ကိုတော်သည်လူမျိုးအပေါင်းတို့ကိုအပိုင်ရတော်မူ၏။ဆာလံချံခန်းကြီး83အငယ်1မှ8အိုးဖျားသခင်တိတ်ဆိတ်စွာနေတော်မူပါနှင့်အိုးဖျားသခင်အမိန့်တော်မရှိဘဲညီဝတ်စွာနေတော်မူပါနှင့်ကိုရောဤရန်သူတို့သည်ယုံရင်ခတ်ပြုကြပါ၏ကိုရောကိုမုံတော်သူတို့သည်ထားကြပါ၏ကိုရောဤလူစုတစ်ဖက်၌ပရိယေကိုကြံ၍ကိုရောကွဲကားတော်မူသောသူတို့တစ်ဖက်၌တိုင်ပင်ကြပါ၏ဣဒရလာဤနာမကိုနောက်တပံအောင်းမေ့เสียမရှိစေခြင်းငှာလာကြသူတို့အမျိုးကိုပယ်ဖြတ်ကြကုန်အံ့ဟုဆိုကြပါ၏သဘောတညီတညွတ်တီတိုင်ပင်၍ကိုရော့တစ်ဖက်၌အချင်းချင်းတင်းဖွဲ့သောသူဟုမူကားအေရုံပြည်၌နေသောသူဣရှမေလအမျိုးသားမောဘပြည်သားဟာဂရပြည်သားဂေဗလပြည်သားအာမုန်ပြည်သားအာမလက်ပြည်သားတုရုမျိုးသားနှင့်တကားဖိလိတိအမျိုးသားတို့သည်တင်းဖွဲ့ကြပါ၏အာရှုရိအမျိုးသားတို့သည်လည်းဝိုင်း၍လောတအမျိုးသားတို့ဘက်သို့ဝင်ကြပါ၏အငယ်9မှ18မိဒရန်အမျိုးကို၎င်းခိရှုံချောင်းနားမှတိတရမင်းနှင့်ရာဘိမင်းကို၎င်းပြုတကယ်သို့သူတို့ကိုပြုတော်မူပါထိုသူတို့သည်အင်ဒိုရအရ၌ဆုံးရှုံး၍မြေပေါ်မှနောက်ချေးကဲ့သို့ဖြစ်ကြပါ၏ငါတို့သည်ဖျားသခင်အိမ်များကိုကိုဖို့တင်းယူကြကုန်အံ့ဟုဆိုသောဩရဘမင်းနှင့်ဇေဘမင်းကဲ့သို့ဤသူတို့၏မူမတ်များကို၎င်းဇေဘဟမင်းနှင့်ဆာလမုန်မင်းကဲ့သို့ဤသူတို့၏မင်းသားအပေါင်းကို၎င်းဖြစ်စေတော်မူပါအကျွန်ုပ်၏ဖျားသခင်လေပွေ၌ပါသွားသောအမိုက်ကဲ့သို့၎င်းလေတိုက်၍လွင့်သောဖွဲကဲ့သို့၎င်းသူတို့ကိုဖြစ်စေတော်မူပါတောကိုမိရှို့တကဲ့သို့၎င်းတောင်ပေါ်မှာမိလောင်တကဲ့သို့၎င်းထိုနည်းတူမိုးတဲ့မုန်တိုင်းတော်အဖျင်သူတို့ကိုညှင်းဆဲ၍ပြင်းစွာသောလေတော်အဖျင်ချောက်လန့်တော်မူပါ။အိုးထာဝရဖျားသူတို့မျက်နာကိုရှက်စေတော်မူ၍သူတို့သည်နာမတော်ကိုရှာကြပါစေသောစိတ်ပြည့်၍အစဉ်ပင်ပန်းခြင်းရှိကြပါစေသောအရှက်ကွဲ၍ဆုံးရှုံးခြင်းသို့ရောက်ကြပါစေသောသာဝရဖျားဟု၍နာမတော်ရှိသောကိုရောတပါးသည်သာလျှင်မြေကြီးတစ်ပြင်လုံးအပေါ်မှအမြင့်ဆုံးသောဖျားဖြစ်တော်မူကြောင်းကိုသိကြပါစေသောဆာလံချံခန်းကြီး84အငယ်1မှ4ကောင်းကင်ဘုရားရှင်သာဝရဘုရားကိုရောချင်းကိုတော်မူရာအယတ်ဌာနတို့သည်အလွန်နှစ်သက်ဖွယ်ဖြစ်ပါသည်တကားသာဝရဘုရား၏တတိုင်းတော်တို့ကိုအကျွန်ုပ်၏ဝိညာဉ်သည်တသ၍အားလျော်လျက်ရှိပါ၏အကျွန်ုပ်နှလုံးနှင့်ကိုယ်ခန္ဓာသည်အသက်ရှင်တော်မူသောဘုရားသခင်ကိုအလိုရှိ၍ကြွေးကြော်ပါ၏ကောင်းကင်ဘုရားရှင်သာဝရဘုရားအကျွန်ုပ်၏ရှင်မြေအကျွန်ုပ်၏ဘုရားသခင်အကယ်စင်စစ်ရစ်ပလင်တော်တို့အနားမှဆံငဲ့သည့်နေရာရက်ကို၎င်းဇရက်သည်လည်းတန်းငယ်မွေးเสียအတိုက်ကို၎င်းတွေ့ရပါ၏
အိမ်တော်၌နေသောသူတို့သည်မင်္ဂလာရှိပါ၏။ကိုရောကိုအစဉ်ချီးမွမ်းကြပါလိမ့်မည်။အငယ်ငါးမှခုနှစ်ကိုရောကိုအားပြုသောသူသည်မင်္ဂလာရှိပါ၏။ထို့သောသောသူတို့သည်လန်ခီးတော်တို့ကိုနှလုံးတွင်းတက်ကြပါ၏။သူတို့သည်ဘာကာလွင်ပြင်၌ရှောက်သွန်းစဉ်ထိုလွင်ပြင်ကိုစမ်းရည်ထွက်ရအရက်ဖြစ်စေကြပါ၏။အရင်မိုးရည်လည်းမင်္ဂလာများနှင့်လွှမ်းစေပါ၏။သူတို့သည်အားတိုးတက်၍ခရီးသွားလျက်ဇီးအုံမြို့မှဘုရားသခင်ထံတော်၌မျက်နှာပြကြပါ၏။အငယ်ရှိမှဆက်နှင့်ကောင်းကင်ဘုရားရှင်ဘုရားသခင်ထာဝရဘုရားအကျွန်ုပ်၏ပတနာစကားကိုမှတ်တော်မူပါယာကုပ်အမျိုး၏ဖျားသခင်နားထောင်တော်မူပါအကျွန်ုပ်တို့ကို꽌ကာတော်မူသောဖျားကြည်ရှုတော်မူပါအထံတော်၌ဗိသိက်ခံသောသူ၏မျက်နာကိုထောက်ရှုတော်မူပါတရိုင်းတော်တို့အတွင်း၌နေသောတရက်သည်အခြားရက်၌နေသောအရက်တထောင်ထက်ပါ၍ကောင်းပါ၏မတရားသောသူ၏နေရာ၌နေရသောအခွင့်ထက်အကျွန်ုပ်၏ဖျားသခင်အိမ်တော်၌တကဆောင်အရာကိုအကျွန်ုပ်ပါ၍နှစ်သက်ပါ၏ထာဝရရှင်ဘုရားသခင်သည်နေလဲဖြစ်တော်မူ၏အကွဲကာလဲဖြစ်တော်မူ၏ထာဝရဘုရားသည်ကျေးဇူးတော်နှင့်ဘုန်းတော်ကိုပေးတော်မူ၏ဖြောင့်မတ်စွာကျင့်တော်သူတို့အားကောင်းသောအရာကိုညင်းတော်မမူကောင်းကင်ဘုရားရှင်ထာဝရဘုရားကိုရော၌ခိုလုံတော်သူသည်မင်္ဂလာရှိပါ၏သလန်ကျန်ခန်းကြီး85အငယ်1မှ9ဩသာဝရဖျားကိုတော်ဒီပြည်တော်ကိုစိတ်နှင့်တွေ့တော်မူ၍ဖန်စီတိမ်သွာခြင်းကိုခံရသောယာကုပ်အမျိုးသားတို့ကိုပြန်ပို့စေတော်မူပြီးကိုတော်ဤလူတို့အပြစ်ကိုလွှတ်၍သူတို့ဤဒုစရိုက်အပေါင်းကိုလည်းဖုံးအုပ်တော်မူပြီးစိတ်တော်ရှင်းရှင်းပြေ၍အမျက်တော်အရှင်ကိုရော့စေတော်မူပြီးအကျွန်ုပ်တို့ကိုကယ်တင်တော်မူသောဖျားတပန်းအကျွန်ုပ်တို့ကိုပြောင်းလဲစေ၍ထွက်ဖူးသောအမျက်တော်ကိုငြိမ့်စေတော်မူပါအကျွန်ုပ်တို့၌အစဉ်အမျက်ထွက်တော်မူမည်လောကာလအစဉ်ဆက်စိတ်တော်မပြေဘဲနေတော်မူမည်လောကိုတော်ဤလူတို့သည်ကိုတော်ကိုအမိပြု၍ဝမ်းမြောက်ပါမည်အကြောင်းတပန်းအကျွန်ုပ်တို့ကိုအသက်ရှင်စေတော်မူမည်မဟုတ်လော။အိုထာဝရဖျားအကျွန်ုပ်တို့အားဂုဏတော်ကိုပြ၍ကယ်တင်တော်မူခြင်းကြီးစုကိုပြုတော်မူပါ။အငယ်ရှိမှ73ထာဝရရှင်ဘုရားသခင်သည်အဘယ်သို့မိန့်တော်မူမည်ကိုငါနားထောင်မည်။အကယ်စင်စစ်မိမိလူမိမိတန်ရှင်းသူတို့အားညီတက်ခြင်းအကြောင်းကိုမိန့်တော်မူလိမ့်မည်။တို့ရတွင်နောက်တဖန်မိုက်သောအချင်းကိုမချင်းကြပါစေနှင့်။ငါတို့ပြည်၌ဘုန်းတော်ချင်းဝတ်မည်အကြောင်းကယ်တင်တော်မူခြင်းကျေးဇူးသည်ဘုရားသခင်ကိုကြောက်ရွံ့သောသူတို့၏အနည်းသို့ဧကံအမှန်ရောက်လေပြီ။ဂုဏနှင့်တစ္ဆာစုံမိပြီ။တရားနှင့်ချမ်းသာသည်တပန်းကိုတပန်းနမ်းကြပြီ။တစ္ဆာသည်မြေကြီးထဲကပေါက်လေပြီ။တရားသည်လည်းကောင်းကင်ဘော်ကငုံ့ချိလေပြီ။အကယ်စင်စစ်သာရဘုရားသည်ကျေးဇူးပြုတော်မူ၍ငါတို့မြေသည်မိမိဗန္ဒာကိုပေးလေပြီ။တရားသည်ရှေ့တော်၌တွား၍ခြေတော်ရာတို့ကိုပေးပြင်လိမ့်မည်ဆာလန်ချံခန်းကြီး86အငယ်1မှ4အိုးထာဝရဖျားနားတော်ကိုလှည့်၍အကျွန်ုပ်စကားကိုနားထောင်တော်မူပါအကျွန်ုပ်သည်ဆင်းရဲငတ်မွတ်ပါ၏အကျွန်ုပ်ဤဖျားသခင်တန်ရှင်းသူတို့အဝင်ဖြစ်သောအကျွန်ုပ်ဤဝိညာဉ်ကိုဆောင်မ၍ကိုရောကိုကူးစားသောကိုရောဤကျွံကိုကယ်တင်တော်မူပါ။အိုးထာဝရဖျားအကျွန်ုပ်သည်ကိုရောကိုအစဉ်အော်ဟစ်ပါသည်ဖြစ်၍ကယ်မတနာတော်မူပါ။အိုးထာဝရဖျားကိုရောကိုအကျွန်ုပ်တတ်တာပါသည်ဖြစ်၍ကိုရောဤကျွံသည်ဝမ်းမြောက်မိအကြောင်းပြုတော်မူပါ။အငယ်ငါမတဆေအိုးထာဝရဘုရားကိုတော်ဒီကောင်းသောသဘောတီးခံတတ်သောသဘောနှင့်ပြည့်စုံ၍ကိုရောကိုပထနာပြုသောသူအပေါင်းတို့အားဂုဏတော်ကျွယ်ဝပါ၏။အ
ိုးထာဝရဖျားအကျွန်ုပ်၏ပတ္ထနာစကားကိုနားထောင်တော်မူပါအတနာတော်ခံသောစကားတန်ကိုမှတ်တော်မူပါဘေးရောက်ဒီကာလကိုရောကိုခေါ်ပါမည်ကိုရောလည်းထူးတော်မူတတ်ပါ၏အိုးထာဝရဖျားဖျားတို့တွင်ကိုရောနှင့်တူသောဖျားမရှိပါအမှုတော်နှင့်တူသောအမှုလည်းမရှိပါအိုးထာဝရဖျားဖန်ဆင်းတော်မူသောလူမျိုးအပေါင်းတို့သည်ချင်းကပ်လျက်ရှေ့တော်၌ပြတ်ဝတ်၍နာမတော်ကိုချီးမြှောက်ကြပါလိမ့်မည်ကိုတော်သည်ကြီးမြတ်၍အံ့ဩဖွယ်တို့ကိုပြုတော်မူ၏ကိုတော်တပါးသည်သာလျှင်ဘုရားသခင်ဖြစ်တော်မူ၏အငယ်၁၁မှ၁၃အိုးထာဝရဘုရားကိုတော်ဤလမ်းကိုအကျွန်ုပ်အားပြန့်ညွန်တော်မူပါကိုတော်ဤတမန်တော်လမ်းတို့လိုက်သွားပါမည်နာမတော်ကိုကြောက်ရွံ့မိအကြောင်းအကျွန်ုပ်ဤနှလုံးကိုစိတ်ဆက်စေတော်မူပါအကျွန်ုပ်ဤဘုရားသခင်ထာဝရဘုရားအကျွန်ုပ်ဒီကိုရော့ကိုစိတ်နှလုံးအကျွဲ့မဲ့ချီးမွမ်း၍နာမတော်ကိုအစဉ်မြဲချီးမြှောက်ပါမည်အကျွန်ုပ်ခံရသောဂိူနာတော်ကြီးလှပါ၏အကျွန်ုပ်ဤဝိညာဉ်ကိုမရဏနိုင်ငံအောက်အရက်ထဲကကယ်နှုတ်တော်မူပြီအငယ်၁၄မှ၁၉အိုးဘုရားသခင်မနကြီးသောသူတို့သည်အကျွန်ုပ်တစ်ဖက်၌ထကြ၍ကြမ်းတမ်းသောလူအစုဝေးတို့သည်ကိုရော့ကိုမျက်မှောက်မပြုဘဲအကျွန်ုပ်အသက်ကိုရှာကြပါ၏။အိုးထာဝရဘုရားကိုရော့သည်တနာဆုံမြတ်တတ်သောသဘောဂျေဇုပြည့်တတ်သောသဘောတီးခံတတ်သောသဘောဂိူနာနှင့်တစ္ဆာကျယ်ဝသောသဘောနှင့်ပြည့်စုံသောဘုရားဖြစ်တော်မူ၏။အကျွန်ုပ်ကိုမျက်နှာပြု၍ကယ်မတနာတော်မူပါကိုယ်တော်ဤကျွန်အားတကူတော်ကိုပြေး၍ကိုတော်ဤကျွန်မသားကိုကယ်တင်တော်မူပါအကျွန်ုပ်အားကောင်းသောနမိတ်လက္ခဏာကိုပြတော်မူပါအကျွန်ုပ်ကိုမုန်းသောသူတို့သည်မြည်၍ရှက်ကြောက်ကြပါစေအကြောင်းမူကားအိုးထာဝရဘုရားကိုတော်သည်အကျွန်ုပ်ကိုမဆ၍ချမ်းသာပေးတော်မူ၏ဆာလံချံအခန်းကြီး၈၉အငယ်၁မှ၉ဘုံဗိမာန်တော်တိုက်မြစ်တီတန်ရှင်းသောတောင်ရိုးပေါ်မှတည်လျက်ရှိ၏။ဒါဝရဖျားသည်ယာကုပ်၏နေရန်အပေါင်းတို့ထက်ဇီးအုံတကားတို့ကိုတာ၍နှစ်သက်တော်မူ၏။အိုးဖျားသခင်၏မြို့တော်တင်းဒီဘုံတရီကြီးလိမ့်မည်ဟုသောစကားကိုပြောထားလျက်ရှိ၏။ငါကိုတည်ကျွမ်းသောသူတို့တွင်ရာခတ်မြို့နှင့်ဘာဘူးလိုမြို့ကိုငါမှတ်ထားမည်။ဖိလိတိပြည်တုရုပြည်ကုရှပြည်တို့ကိုလည်းကြည်ကြလောဤမိသောပြည်သားသည်မြို့တော်၌ဖွံ့မြင်သောသူဖြစ်၏ဇီးအုံမြို့ကိုလည်းလူအမျိုးမျိုးတို့သည်ထိုမြို့၌ဖွံ့မြင်ကြသည်အမြင့်ဆုံးသောဖျားသည်ထိုမြို့ကိုကိုရော့တိုင်မြင်းမြန်စေတော်မူပြီဟုပြောဆိုကြလိမ့်မည်ဒါဝရဖျားသည်လူမျိုးတို့ကိုစင်ရင်ယူတော်မူသောအခါဤမိသောအမျိုးသည်မြို့တော်၌ဖွံ့မြင်သောအမျိုးဖြစ်သည်ဟုမတော်မူမီတည်ချင်းတဲ့နှင့်ပွဲသည်ပင်ခံတော်သူအဆရှိသောငါဤပျော်မွေ့ခြင်းအကြောင်းရှိသမျှတို့သည်တင်၌ရှိကြသည်ဆာလံကျမ်းသည်အခန်းကြီး88အငယ်တမကိုအကျွန်ုပ်ကိုကယ်တင်တော်မူသောဖခင်ခင်ထာဝရဖခင်အကျွန်ုပ်သည်ရှေ့တော်၌နိညာမပြတ်အော်ဟစ်ပါ၏အကျွန်ုပ်ပြုသောပတ္ထနာသည်အထံတော်သို့ဝင်ပါစေသောအော်ဟစ်တန်ကိုနားထောင်တော်မူပါအကျွန်ုပ်၏ဝိညာဉ်သည်ဒုက္ခနှင့်ပြည့်၍အသက်သည်လည်းမရဏနိုင်ငံဤသို့ရောက်ပါပြီအကျွန်ုပ်သည်တင်းကျင်းတွင်တည်းသို့ဆင်းသောသူတို့နှင့်အတူရည်တွေ့ဝင်ချင်းတို့ရောက်ပါ၏အာကုံသောသူကဲ့သို့ဖြစ်ပါ၏အသေးကောင်တို့တွင်ပစ်ထားသောသူကွံ့မြဲ၍တင်းကျိုင်းတွင်၌အိတ်နေသောသူသည်ဟုသောအောင်းမေတော်မမူလက်တော်ဤမဆခြင်းနှင့်ကြွားဝေးသောသူကဲ့သို့ဖြစ်ပါ၏အကျွန်ုပ်ကိုအ내ဆုံးသောတွင်ပောင်မိုက်ဖုံးလွှမ်း၍အလွန်နဲ့နဲသောအရက်၌ချထားတော်မူပြီအမျက်တော်သည်အကျွန်ုပ်အပေါ်၌ဖိလျက်ရှိပါ၏လိုင်းတဘိုးတော်အပေါင်းတို့နှင့်နှိတ်ဆက်တော်မူ၏အကျွန်ုပ်၏အတိအကျွမ်းများကိုအဝေးသို့ရွှေ့တော်မူပြီးသ
ူတို့အားအကျွန်ုပ်ကိုယွန်းရှားပွဲဖြစ်စေတော်မူပြီးကျွန်ုပ်သည်အချုပ်ခံရ၍ပြင်သို့မထွက်ရပါအကျွန်ုပ်ခံရသောဒုက္ခကြောင့်အကျွန်ုပ်မျက်စိသည်ပြတ်ပါ၏အိုးထာဝရဖျားကိုရောကိုအစင်အဟစ်ပါ၏အထံတော်သို့လက်ကိုဆန့်ပါ၏အငယ်၁၀မှ၁၈တည်လျက်နေသောသူတို့အားအံ့ပွေသောအမှုတို့ကိုပြတော်မူမည်လောတင်ញိုင်းသားတို့သည်ထ၍ကိုရော့ကိုချီးမွမ်းကြပါမည်လောဂျူနာတို့ကိုတင်ញိုင်းတွင်၌၎င်းတစ္ဆာတို့ကိုပျက်စီးရအရ၌၎င်းကြားပြောရချပါမည်လောအံ့ပွေသောအမှုတော်တို့ကိုမှောင်မိုက်သောအရ၌၎င်းဖြောင့်မတ်တော်မူခြင်းတရားကိုမိလျော်ရန်ပြည်၌၎င်းတည်ရချပါမည်လောအိုးထာဝရဖျားကိုရော့ကိုအကျွန်ုပ်အဟစ်ပါ၏နာနဲ့အချိန်၌အကျွန်ုပ်၏ပထနာသည်ရှေ့တော်သို့ရောက်ပါ၏။အိုးထာဝရဖျားအကျွန်ုပ်၏ဝိညာဉ်ကိုအဘယ်ကြောင့်ပယ်တော်မူသနည်း။မျက်နာတော်ကိုအကျွန်ုပ်မှအဘယ်ကြောင့်လွှဲတော်မူသနည်း။အကျွန်ုပ်သည်ဒုက္ခဝေဒနာကိုခံရ၍သေဆဲရှိပါ၏။စင်တော်မူသောဘေးများကိုငယ်သောရွယ်ကားပင်ခံရ၍ပင်မန်းပါ၏။အမျက်တော်သည်အကျွန်ုပ်ကိုလွှမ်းမိုးပါ၏။စင်တော်မူသောဘေးတို့သည်အကျွန်ုပ်၏အသက်ကိုညှင်းဆဲသည့်တိုင်အောင်ရေကဲ့သို့အစင်မပြတ်ဝမ်း၍တည်ရည်တညွတ်ထီးဝန်းရံကြပါ၏ချစ်တော်သူနှင့်အဆွေခင်မွန်းကိုအကျွန်ုပ်နှင့်ဝေးဝေးရွှေ့တော်မူပြီးအတိကျွမ်းတို့သည်မှောင်မိုက်ထဲမှရှိကြပါ၏စာလံကျမ်းအခန်းကြီး၈၉အငယ်၁မှ၄အကျွန်ုပ်သည်သာဝရဖျားဤဂျူနာတို့ကိုအစဉ်မြဲတည်ခြင်းဆိုပါမည်ကိုရောဤတစ္ဆာကိုလူမျိုးအဆက်အဆက်တို့အားဟောပြောမွေ့ဆိုပါမည်ဂျူနာတို့သည်အစဉ်မြဲတည်ရပါ၏တစ္ဆာတို့ကိုကောင်းကင်၌ခိုင်ခန့်မြဲမြံစေတော်မူသည်ဟုအကျွန်ုပ်သဘောကျပါ၏ကိုရောမိန်တော်မူသည်ကားတင်းဤအမျိုးအနွယ်ကိုအစဉ်မပြတ်ငါမြဲမြံစေမည်တင်းပလင်ကိုလည်းလူမျိုးအဆက်ဆက်တီးစေမည်ဟုငါရွေးကောက်တော်သူနှင့်ငါသည်ပရိညင်ဖွဲ့၍ငါ၏ကျွန်ဒဝိအားချိန်ဆခြင်းကိုပြုပြီအငယ်ငါမှ30အိုးထာဝရဖျားကောင်းကင်သည်အံ့ဘွယ်သောအမှုတော်တို့ကို၎င်းတန်ရှင်းသူတို့သည်စည်းဝေးလျက်တစ္ဆာတို့ကို၎င်းချီးမွမ်းကြပါစေသောအကျော်မူကားကောင်းကင်တွင်သာဝရဘုရားနှင့်အဘယ်သူပြိုင်နိုင်သနည်းဘုရားသခင်သားတို့တွင်သာဝရဘုရားနှင့်အဘယ်သူတူသနည်းဘုရားသခင်သည်တန်ရှင်းသူတို့၏ပရိသတ်တွင်အလွန်ကြောက်ရွံ့ပွေဖြစ်တော်မူ၏အထံတော်၌ပတ်လည်နေသောသူအပေါင်းတို့ထက်ယူသည်ပွေဖြစ်တော်မူ၏ကောင်းကင်ဘုရားရှင်ဘုရားသခင်သာဝရဘုရားကိုတော်နှင့်အဘယ်သူတူပါသနည်းသာဝရဘုရားသည်ခွန်အားကြီးတော်မူ၏တစ္ဆာတော်လေကိုရော့ကိုပတ်ဝန်းလျက်ရှိပါ၏သမုတ်တရားဟုံးခြင်းကိုအစိုးရတော်မူ၏လှိုင်းတဘိုးထသောအခါငြိမ့်စေတော်မူ၏ကိုရော့သည်သူရဲ့ကဲ့သို့ရခတ်ကိုချိုးဖဲ့၍အာချီသောလက်ယုံတော်ဖြင့်ရန်သူတို့ကိုအရရတ်သို့ကွဲပြားစေတော်မူ၏အငယ်၁၁မှ၁၈ကောင်းကင်နှင့်မြေကြီးသည်ကိုရော့၏ဥစ္စာဖြစ်ပါ၏လောကရနှင့်လောကရတစားများကိုတည်တော်မူပြီးမြောက်မျက်နှာနှင့်တောင်မျက်နှာကိုလည်းဖန်ဆင်းတော်မူပြီးတာဘောတောင်နှင့်ဟေရမုန်တောင်သည်နာမတော်ကိုအမိပြု၍ရွှင်လန်းစွာတည်ခြင်းဆိုကြပါ၏တကူးရှိသောလက်ယုံနှင့်ပြည့်စုံတော်မူ၏လက်တော်သည်အားကြီး၍လက်ရလက်တော်သည်မြင့်မာ၏တရားသဖြင့်စီရင်ခြင်းဖြောင့်မတ်စွာဆုံးဖြတ်ခြင်းသည်ပလင်တော်၏တည်ရာဖြစ်ပါ၏ကျူနာနှင့်တစ္ဆာသည်မျက်နာတော်ရှိ၌သွားကြပါ၏။အိုးထာဝရဖျားနှိုးဆော်တော်မူခြင်းအတန်ကိုနားလည်သောလူမျိုးသည်မင်္ဂလာရှိပါ၏။သူတို့သည်မျက်နာတော်အလင်း၌သွားလာရကြပါ၏။နာမတော်၌အစဉ်ဝမ်းမြောက်၍ဖြောင့်မတ်တော်မူခြင်းတရားအဖျင်ချီးမြှောက်ခြင်းသို့ရောက်ရကြပါ၏။ကိုတော်သည်သူတို့အစွမ်းတတ္တိဘုံဖြစ်တော်မူ၏။
ကျေးဇူးတော်အားဖြင့်လည်းအကျွန်ုပ်တို့ဥချိုသည်ချီးမြှောက်လျက်ရှိပါ၏။ဒါဝရဖျားသည်အကျွန်ုပ်တို့ကိုကွဲကားတော်မူ၏။ဤဒေလာမျိုး၏တန်ရှင်သောဖျားသည်အကျွန်ုပ်တို့၏ရှင်ဘုရင်ဖြစ်တော်မူ၏။အငယ်၁၉မှ၂၉တရံယောခာကိုရော၏တန်ရှင်သူတို့ကိုဗျာဒိတ်တော်အားဖြင့်မိမ့်မွက်တော်မူသည်ကားအာချီသောသူသည်ကုမမည်အကြောင်းငါခန့်ထားပြီလူစုတဲကရွေးကောက်သောသူတယောက်ကိုငါချီးမြှောက်ပြီငါ၏ကျွန်းဒါဝိဒ်ကိုငါတွေ့၍တန်ရှင်သောစီနှင့်ဗိသိက်ပေးပြီသူ့ဘက်မှငါလက်တီတည်ရိမ့်မည်ငါလက်ယုံသည်သူ့ကိုမြဲမြံခိုင်ခန့်စေမည်ယံသူသည်သူ၏အဥ္စာကိုအနိုင်ထည့်မယူရမတရားသောသူသည်မညှင်းဆဲရသူ၏ရန်သူတို့ကိုသူ့ရှေ့မှငါနှိပ်ဆက်၍သူ့ကိုမုံသောသူတို့ကိုဒဏ်ခတ်မည်ငါ၏တစ္ဆာနှင့်ဂုဏသည်သူ့ဘက်မှနေ၍ငါ၏နာမအားဖြင့်သူ၏ဥချိုသည်ချီးမြှောက်လျက်ရှိလိမ့်မည်သူ၏လက်ကိုလည်းပင်လယ်ပေါ်မှ၎င်းသူ၏လက်ရလက်ကိုမြစ်များပေါ်မှ၎င်းငါတင်၍ထားမည်သူကလည်းကိုတော်သည်ကျွန်ုပ်၏အဖအကျွန်ုပ်၏ဖျားသခင်အကျွန်ုပ်ကိုကယ်တင်ရာကြောက်ဖြစ်တော်မူ၏ဟုငါကိုကြွေးကြော်လိမ့်မည်အကယ်စင်စစ်သူကိုတာဝုအရာ၌ခံထား၍လောကီရှင်ပြင်တို့အပေါ်မှာချီးမြှောက်မည်ငါ၏ဂုဏကိုသူ့အဖို့ငါသည်အစဉ်ဆောင်၍ငါ၏ဗြိဉ္ဉ်တရားသည်သူ၌မြဲမြံလိမ့်မည်သူ၏အမျိုးအနွယ်ကိုအစဉ်မြဲတည်စေမည်သူ၏ပလင်သည်ကောင်းကင်ကဲ့သို့နှိမ့်ဆထောင်ရဖြစ်လိမ့်မည်အငယ်30မှ45သူ၏သားမီးတို့သည်ငါတရားကိုစွန့်ပယ်၍ငါ၏စီရင်ချက်တို့ကိုမကျင့်ငါ၏အထုံးအဖွဲ့တို့ကိုရှုံချ၍ငါ၏ပြညတ်တို့ကိုမဆောင်ဘဲနေလျင်ငါသည်သူတို့ပြစ်မှားသောကြောင့်ကျိန်လုံးနှင့်ဆုံးမ၍ဒဏ်ချက်တို့နှင့်ဒုစရိုက်အတိုင်းအပြစ်ပေးမည်သို့တော်လည်းငါ၏ဂုဏကိုသူမှငါမနှုတ်မပယ်ငါ၏တစ္ဆာကိုလည်းမဖြဲငါ၏ဗြိဉ္ဉ်တရားကိုလည်းမရှုံချငါမိမွေသောစကားလဲဖောက်ပြန်ခြင်းမရှိရငါသည်ဒါဝိဒ်ကိုမလက်စားဟုငါ၏တန်ရှင်းခြင်းပါရမီကိုတိုင်တည်၍တခါချင်းဆိုပြီးသူ၏အမျိုးအနွယ်သည်အစဉ်မြဲတည်ရမည်သူ၏ပလင်သည်လဲငါရှိ၌နေကဲ့သို့ဖြစ်ရမည်လကဲ့သို့၎င်းမိုးကောင်းကင်၌တစ္ဆာဆောင်သောတက်တည်ကဲ့သို့၎င်းအစဉ်မြဲမြံရမည်ဟုကိုတော်သည်မိန့်တော်မူပါပြီသို့တော်လဲကိုတော်သည်ယခုစွန့်ပယ်၍ယွန်ရှာတော်မူပြီးအထံတော်၌ဘိသိက်ခံသောသူကိုအမြင့်ထွက်တော်မူပြီးကိုရောဤကျွန်နှင့်ဖွဲ့သောဗြိဉ္ဉ်ကိုဖြစ်၍သူ၏တရဖူကိုမြေတိုင်အောင်ရှုံချတော်မူပြီးသူ၏ခြံရှိသမျှတို့ကိုချိုး၍သူ၏တိုက်များကိုဖြူဖြစ်တော်မူပြီးလမ်း၌လျှောက်သွားသောသူအပေါင်းတို့သည်သူ့ကိုလူယူကြ၏အိနီချင်းတို့တွင်ကဲ့ရဲ့ပွဲဖြစ်ပါ၏သူ၏ရန်သူတို့လက်ရလက်ကိုချီးမြှင့်၍ရံပဲ့ပြုသောသူအပေါင်းတို့ကိုဝမ်းမြောက်စေတော်မူ၏သူ၏ဓာသွားကိုလိတ်စေ၍သူစစ်တိုက်ရာတွင်ထုံမတော်မမူပါသူ၏ဘုံကိုကွယ်စေ၍သူ၏ရာဇပလင်ကိုမြေသို့နှိမ့်ချတော်မူပြီးသူ၏ပြိုသောအရွယ်ကိုတူစေ၍အရှက်ခွဲတော်မူပြီးအငယ်၄၆မှ52โอทาวราพยาโกโรดีอลีมฉินชาเบอเบญญะกาลปัตลุงป้องฤณีรมุมีนีอเมตโตดีอเบญญะกาลปัตลุงมีแกตุลုံยะบามีนีอะจโนอิอัตตตาดีอเบญญะลောက်ตูดีโกละกองอเบญญะลောက်เป็ดตัดสีจิงหาลุดาอป้องตุโกผันซินดอมูดีโกละกองอ้อมเมดอมูบาเตจิงโตมะยองอัตเช่ฤมิมิวิญญิงโกมรณานัยงันตโกมะကဲနှုတ်နိုင်သောသူကားအဘဲသူနီ။အိုးထာဝရဖျားတစ္ဆာတော်နှင့်တကွကိုရောဤကျွန်ဒါဝိအားချိန်ဆတော်မူသောရှေးဂုဏတော်သည်အဘဲမှာရှိပါသည်။အိုးထာဝရဖျားကိုရောဤကျွန်တို့သည်ခံရသောကဲ့ရဲ့ခြင်းကိုအောင်းမေ့တော်မူပါ။များစွာသောလူတို့၏အမှုအလုံးစုံကိုအကျွန်ုပ်သည်ကိုရင်ခွင်၌ဆောင်ရပါ၏။အကြောင်းမူကားအိုးထာဝရဖျားကိုယ်တော်ဤရန်သူတို့သည်ကဲ့ရဲ့တတ်ကြပါ၏အထံတော်၌ဘိသိက်ခံသောသူ၏ခြေတော်ရာတို့ကိုကဲ့ရဲ့တတ်ကြပါ၏သာဝရဖျားသည်ကဗာဆက်ဆက်မင်္ဂလာရှိတော်မူစေတည်းအာမင်နှင့်အာမင်
ဆာလံချံခန်းကြီး90ဘုရားသခင်လူမောရှိပြုသောပတ္ထနာအငယ်1မှ9အိုဘုရားရှင်ကိုတော်သည်ကာလအစဉ်ဆက်အကျွန်ုပ်တို့ခိုးလုံရာဖြစ်တော်မူ၏တောင်များကိုမဖော်မြေကြီးနှင့်လောကရကိုဖန်ဆင်းတော်မမူမီကိုတော်သည်ရှေးကပါဆက်ဆက်မှဆ၍နောက်ကပါဆက်ဆက်တိုင်အောင်ဘုရားသခင်ဖြစ်တော်မူ၏လူမျိုးကိုကခြေမွတ်စေတော်မူ၏အချင်းလူသားတို့ပြန်ကြလော့ဟုမိန့်တော်မူ၏ရှေးတော်၌အနှစ်တစ်ထောင်သည်လွန်ပြီးသောမနေ့ကဲ့သို့၎င်းညယံတယံကဲ့သို့၎င်းဖြစ်ပါ၏လူတို့ကိုလွှမ်းမိုးတိုက်တွန်းတော်မူ၏သူတို့သည်အိပ်ပျော်ခြင်းကဲ့သို့ဖြစ်ကြပါ၏လူသည်မျက်ပင်ကဲ့သို့နာနဲ့အချိန်၌တိုးပွားတတ်ပါ၏နာနဲ့အချိန်၌ကပွင့်လန်း၍တိုးပွားပါ၏ညာဦးအချိန်၌ကရိပ်၍ညှိုးနွမ်းပါ၏အမြတ်တော်ထွက်သောအားဖြင့်အကျွန်ုပ်တို့သည်ပျက်စီးခြင်းသို့ရောက်ကြပါ၏စိတ်တော်မပြေသောကြောင့်စိုးရင်တုန်လှုပ်ခြင်းရှိကြပါ၏အကျွန်ုပ်တို့၏ဒူးဆိုင်များကိုရှေ့တော်၌၎င်းဖွက်ထားသောအကျင့်များကိုမျက်နာတော်အလင်းထဲ၌၎င်းလှန်ထားတော်မူ၏အကျွန်ုပ်တို့သည်အမြတ်တော်ကိုခံရသောကြောင့်နေ့ရက်ကာလရွေ့သွား၍နှစ်များတို့သည်စိတ်ထင်ကဲ့သို့လွန်တက်ကြပါ၏အငယ်တစ်စဲမှာဆက်နှစ်အကျွန်ုပ်တို့၏အသက်အရွယ်သည်အနှစ်80အတန်းရှည်ရှိပါ၏အာကြီး၍အနှစ်80ပြည့်တော်လဲဝါကျွားခြင်းသည်ပင်မန်းခြင်းနှင့်ဝန်းနေခြင်းဖြစ်ပါ၏ထိုအသက်သည်လဲမြ мян လွန်၍အကျွန်ုပ်တို့သည်ဆုတေကြပါ၏အမျက်တော်အရှင်ကိုအဘယ်သူသိပါသနည်းအမျက်ထွက်တော်မူခြင်းကိုကြောက်ရွံ့သင့်သည့်အတိုင်းအဘယ်သူကြောက်ရွံ့ပါသနည်းအကျွန်ုပ်တို့သည်ပညာတရားကိုနှလုံးသွင်းမိမိအကြောင်းကိုနှစ်ရဲ့ကာလကိုရေတွက်နိုင်စေခြင်းဟာတွင်တင်တော်မူပါအငယ်73မှ79အိုထာဝရဘုရားပြန်လာတော်မူပါအဘယ်မြတ်လောက်ကြာရပါမည်နည်းကိုတော်ဤကျွန်တို့အတွက်နာကျင်သောစိတ်ရှိတော်မူပါအကျွန်ုပ်တို့ကိုဂုဏတော်နှင့်အလျင်အမြန်ရောက်ရဲစေတော်မူပါတို့ပြုလင်တသက်လုံးဝမ်းမြောက်ရွှင်လန်းကြပါလိမ့်မည်အကျွန်ုပ်တို့ကိုနှင်းဆဲတော်မူသောနေ့ရက်ကာလဒုက္ခခံရခဲ့ပြီသောနှစ်ပေါင်းများသည့်အတိုင်းဝမ်းမြောက်ရသောအခွင့်ကိုပေးသနာတော်မူပါအမှုတော်သည်ကိုရောဤကျွန်တို့အား၎င်းဘုန်းတော်သည်သားမီးတို့အား၎င်းထေရှားပါစေသောအကျွန်ုပ်တို့၏ဖျားသခင်သာရဖျားဤကျေးဇူးတော်သည်ကျွန်ုပ်တို့အပေါ်သို့ရောက်ပါစေသောအကျွန်ုပ်တို့ပြုသောအမှုတို့ကိုလည်းအကျွန်ုပ်တို့ဖို့မြဲမြံစေတော်မူပါဆာလံကျမ်းခန်းကြီး97အငယ်1မှ30အမြင့်ဆုံးသောဖျားကြီးကွယ်ကာယဌာနတော်၌နေသောသူသည်အနန္တတကူရှိအရိတ်ကိုခိုရလိမ့်မည်ထာဝရဖျားသည်ငါခိုးလုံးရာငါ၏ရဲတိုက်ငါကူးစားသောဖျားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွင့်နှင့်ဖုံးအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဤဒိုင်းလွာဖြစ်လိမ့်မည်ညာအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမှောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းဤအနားမှလူတစ်ထောင်တင်းဤလက်ရဘက်မှလူတစ်ပေါင်းလဲတော်လဲတင့်ကိုမထိမခိုက်ရတင်းသည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြေယုံမြတ်သာရှိလိမ့်မည်။ဒါဝရဖျားသည်ငါခိုးလုံးရာဖြစ်တော်မူ၏ဟုတင်သည်ဆို၍အမြင့်ဆုံးသောဖျား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌာယုတ်မကတ်မရောက်တင့်နေရာသို့ဘေးဥပမချင်းရ။အငယ်7မှ16တွားလီရာရာ၌တင့်ကိုစောက်ရှောက်စေခြင်းကကောင်းကင်တမန်တို့အားတင့်အဖို့မာထားတော်မူသည်ဖြစ်၍တင်းခြေကိုကြောက်နှင့်မထီမခိုက်စေခြင်းကသူတို့သည်တင့်ကိုလက်နှင့်မဆချီပင့်ကြလိမ့်မည်တင်သည်ချင်းတဲ့နှင့်
မွေဆိုးအပေါ်မှာကြော်သွား၍ရှင်သီးဖြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိုက်မည်သူဒီငါ့ကိုချစ်သောကြောင့်သူ့ကိုငါကယ်နှုတ်မည်ငါ၏နာမကိုတည်သောကြောင့်သူ့ကိုငါချီးမြှောက်မည်သူဒီငါ့ကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ရှင်ယေရှုကိုသူအားပြမည်ဆလံချံကံကြီးကိုစနေနှင့်ဥပုံနေအဖို့ဆလံတီချင်းအငယ်တမငါသာဝရဖျား၏ကျေးဇူးတော်ကိုချီးမွမ်း၍အမြင့်ဆုံးသောဖျား၏နာမတော်ကိုထောမနာတည်ခြင်းဆိုခြင်းငှာ၎င်းစောင်းနှင့်တကွာကျိုးဆယ်ပင်ရှိသောတူရိယာတယောမိချောင်းတို့ကိုတီး၍ဂျူနာတော်နှင့်တစ္ဆာတော်ကိုနာနှင့်အချိန်ညအချိန်အစဉ်တိုင်းပြခြင်းငှာ၎င်းလျှောက်ပတ်ပေ၏။အိုသာဝရဖျားအမှုတော်များအဖျင်အကျွန်ုပ်ကိုဝမ်းမြောက်စေတော်မူသည့်ဖြစ်၍လက်တော်နှင့်ပြုပြင်တော်မူသည်မြတ်တို့ကြောင့်ရှင်လန်းစွာတည်ခြင်းဆိုပါမည်။အိုထာဝရဖျားစီရင်တော်မူသောအမှုတို့သည်ကြီးမား၍အကျံစီတော်လည်းအလွန်နက်လှပါ၏။အငယ်၆မှ၁၁သရိစံတဘောရှိသောသူမသိမိုက်သောသူနားမလည်သောအမှုအရာဟုမူကားမတရားသောသူတို့သည်မျက်ပင်ကဲ့သို့ပေါက်၍အာရမမှုကိုပြုသောသူတို့သည်ပွင့်လန်းကြသောအခါသာဝရပျက်စီးခြင်းသို့ရောက်ရသောအကြောင်းပေသည်ကိုရောမူကားအစဉ်အမြဲကြီးမြင့်တော်မူသောသာဝရဖျားဖြစ်တော်မူ၏။အိုသာဝရဖျားကိုရောဤရန်သူတို့သည်ပျက်စီးခြင်းသို့ရောက်၍အာရမမှုကိုပြုသောသူအပေါင်းတို့သည်အယက်ယက်ကွဲပြားကြလိမ့်မည်။အကျွန်ုပ်ဤဂျိုကိုကကြံ့ကြိုကဲ့သို့ချီးမြှောက်၍အကျွန်ုပ်ကိုအသက်သောစီနှင့်လိမ့်တော်မူလိမ့်မည်။အကျွန်ုပ်ဤရန်သူတို့ကိုအကျွန်ုပ်မျက်စိမြင်လျက်ရံပဲပြုသောလူဆိုးတို့အကြောင်းကိုနားကြားလျက်အကျွန်ုပ်သည်အာရပါလိမ့်မည်။အငယ်၁၂မှ၁၅ဖြောက်မတော်သူသည်စွန်ပလွန်ပင်ကဲ့သို့ပွင့်လန်း၍လေဗနုန်တောင်ပေါ်မှအာရစ်ပင်ကဲ့သို့ချီးပွားလိမ့်မည်။ဒါဝရဖျား၏အိမ်တော်၌စိုက်ပျိုးသောသူတို့သည်ငါတို့ဖျားသခင်၏တိုင်းတော်တွင်ပွင့်လန်းကြလိမ့်မည်။အသက်ကြီးသောကာလတွင်ပင်အသီးကိုတီး၍ကြွယ်ဝစိမ့်လန်းကြလိမ့်မည်။ထိုသောသောအားဖြင့်ငါ၏ကြောင့်ဒါဝရဖျားသည်ဖြောင့်မတ်တော်မူ၍မတရားသောအမှုနှင့်ကင်းလွတ်တော်မူသည်ဟုထင်ရှားလိမ့်သည်။ဆလံချံအခန်းကြီး93အငယ်1မှ5သာဝရဖျားသည်စိုးစံ၍အာနုဘော်နှင့်တစားဆင်တော်မူ၏။သာဝရဖျားသည်ထိုသို့ဝတ်ဆင်၍ခွန်အားကိုကပန်းစည်းတော်မူ၏။တို့ဖြစ်၍လောကရသည်မလုံမရှားနိုင်အောင်တည်လျက်ရှိ၏။ကိုရောဤပလင်သည်ရှေးဥစွာမှဆက်၍တည်ပါ၏။ကိုရောသည်ရှေးကာလမှဆက်၍အစဉ်အမြဲဖြစ်တော်မူ၏။အိုထာဝရဖျားမြစ်တို့သည်ထားကြပါ၏မြစ်တို့သည်ဟုံးတန်ကိုပေးကြပါ၏မြစ်တို့သည်လှိုင်းတဘူခတ်ကြပါ၏ရေမြန်းဟုံးတန်နှင့်တကွသမုတ်တရားလှိုင်းတဘူတို့သည်အာကြီးသည့်ထက်ထာဝရဖျားသည်မြင့်သောအရ၌တာ၍တကိုးကြီးတော်မူ၏တက်တည်ခံတော်မူချက်တို့သည်အလွန်မြဲမြံကြပါ၏အိုထာဝရဖျားတန်ရှင်းခြင်းပါရမီသည်အစဉ်အမြဲအိမ်တော်၏အထရေဖြစ်ပါသည်ဆလံချံခန်းကြီး94အငယ်1မှ9အပြစ်ကိုပေးပိုင်တော်မူသောဘုရားသခင်ထာဝရဘုရားအပြစ်ကိုပေးပိုင်တော်မူသောဘုရားသခင်ယုံကြည်တော်ကိုလွတ်တော်မူပါမြေကြီးသားတို့ကိုတရားဆုံးဖြတ်တော်မူသောအရှင်ထတော်မူပါမာနကြီးသောသူတို့အားအကျိုးအပြစ်ကိုဆက်ပေးတော်မူပါအ
အိုးထာဝရဖျားမတရားသောသူတို့သည်အပေမြတ်ကာလပတ်လုံးဝမ်းမြောက်ကြပါလိမ့်မည်နီအာရမံအမှုကိုပြုသမျှသောသူတို့သည်စော်ကား၍ကြမ်းတမ်းသောစကားကိုပြောလျက်အပေမြတ်ကာလပတ်လုံးဝါကြွားကြပါလိမ့်မည်နီအိုးထာဝရဖျားသူတို့သည်ကိုတော်ဤလူတို့ကိုနှိမ့်ဆက်၍အမွေတော်ကိုညှင်းဆဲကြပါ၏မုတ်ဆိုးမနှင့်ဧည့်သည်ကို၎င်းမိဘမရှိသောသူငယ်ကို၎င်းတကြပါ၏တို့ရတွင်သာဝရဖျားသည်မမြင်ရာကုန်မျိုး၏ဖျားသခင်သည်မမှတ်တတ်ဟုဆိုကြပါ၏အငယ်ရှိမှဆက်တဲ့ဒိဋ္ဌံတဘောရှိသောသူတို့နားလေကြလောလူမိုက်တို့အဘယ်ကာလမှပညာသည်ကိုရကြလိမ့်မည်နီနားကိုစိုက်ထားတော်မူသောသူသည်မကြားရသလိုမျက်စိကိုဖန်ဆင်းတော်မူသောသူသည်မမြင်ရသလိုလူအမျိုးမျိုးတို့ကိုဆုံးမတော်မူသောသူသည်အပြစ်မပေးရသလိုလူတို့အားပညာတတ်ကိုတွင်တင်တော်မူသောသူသည်ကိုယ်တိုင်ပညာတတ်မရှိသလိုလူတို့၏အကြံစီသည်အချင်းချင်းဖြစ်ကြောင်းကိုဒါဝရဖျားသိတော်မူ၏အငယ်စနေမှာ15အိုးထာဝရဖျားမတရားသောသူတို့အဖို့တွင်တူးစဉ်ခါဒုက္ခနိယကာလနှင့်လွတ်ချင်းချမ်းသာကိုပြီးအံ့တော်ငါကိုတော်ဆုံးမ၍တရားတော်ကိုတွင်တင်တော်မူသောသူသည်မင်္ဂလာရှိပါ၏ထာဝရဖျားသည်မိမိလူတို့ကိုမပယ်အမွေတော်ကိုစွန့်ပစ်တော်မမူတဖန်ဖြောက်မှတ်ခြင်းတရားပြ၌စီရင်ဆုံးဖြတ်တော်မူ၍တဘောဖြောင့်သောသူအပေါင်းတို့သည်နောက်တော်သို့လိုက်ကြပါလိမ့်မည်အငယ်16မှ23လူဆိုးတို့ကိုစီးတား၍ငါဘက်မှအဘယ်သူထမည်နီမတရားသောသူတို့ကိုစီးတား၍ငါဘက်မှအဘယ်သူနေမည်နီဒါဝရဖျားသည်ငါကိုမဆတော်မမူလျှင်ငါဝိညာဉ်သည်စိတ်ဉဏ်ရာအရ၌မကြာမမြင့်မီနေရာကျရလိမ့်မည်ငါချေချော်လျက်ရှိသည်ဟုအကျွန်ုပ်ဆိုသောအခါ"အိုးထာဝရဖျားကိုတော်ဤဂုဏသည်အကျွန်ုပ်ကိုထောက်မပါ၏ကျွန်ုပ်ဤနှလုံးထဲမှစိတ်များပြားသောအခါကိုတော်သည်တက်တာစေတော်မူသည်ဖြင့်အကျွန်ုပ်ဤဝိညာဉ်သည်ရွှင်လန်းပါ၏မတရားသောအကြံကိုမိအခွင့်နှင့်ပြုစုတတ်သောအာဓမရာဇပလင်သည်ကိုတော်နှင့်မိတ္တဟာယဖွဲ့ရပါမည်လောဖြောင့်မတ်သောသူ၏အသက်ကိုတတ်ခြင်းကစီဝေးကြပါ၏အပြစ်မရှိသောသူကိုသေစေခြင်းကစီရင်ကြပါ၏သို့တော်လည်းသာဝရဖျားသည်ငါ၏ရဲတိုက်ဖြစ်တော်မူ၏ငါ၏ဖျားသခင်သည်ငါခိုးလုံရာကြောက်ဖြစ်တော်မူ၏သူတို့အပြစ်ကိုသူတို့အပေါ်သို့ရောက်စေတော်မူမည်အာရမမှုကိုပြုစင်တွင်ပင်ပယ်ဖြတ်တော်မူမည်ငါတို့၏ဖျားသခင်သာဝရဖျားသည်သူတို့ကိုပယ်ဖြတ်တော်မူမည်ဆလံချံခန်းကြီး95အငယ်1မှ5လာချာသာဝရဖျားအားရွှင်လန်းစွာတည်ခြင်းဆိုကြကုန်အံငါတို့သည်ကယ်တင်ခြင်းသို့ရောက်ရာကြောက်ကိုကျူးအေးကြကုန်အံဂျေစုတော်ကိုချီးမွမ်းလျက်ရှေ့တော်သို့ဝင်၍ဆလံတည်ခြင်းကိုဆိုလျက်ကျူးအေးသောအတန်ကိုပြုကြကုန်အံသာဝရဖျားသည်ကြီးမြတ်သောဖျားဖျားတကားတို့ထက်ကြီးမြတ်သောဘုရင်ဖြစ်တော်မူ၏မြေကြီးနည်းရအရတ်တို့သည်လက်တော်၌ရှိကြ၏တောင်ထိပ်တို့ကိုလည်းပိုင်တော်မူ၏ပင်လယ်ကိုလည်းဖန်ဆင်း၍ပိုင်တော်မူ၏ကုန်းကိုလည်းလက်တော်နှင့်ပြုပြင်တော်မူ၏အငယ်၆မှ၇လာကြပြတ်ဝွေ၍ကိုးခွေကြကုန်အံငါတို့ကိုဖန်ဆင်းတော်မူသောသာဝရဖျား၏ရှေ့တော်၌ဒူးထောက်ကြကုန်အံသာဝရဖျားသည်ငါတို့၏ဖျားဖြစ်တော်မူ၏ငါတို့ဒီလေအထံတော်၌ကျက်စားသောသူလက်တော်အောက်၌နေသောတိုးစုဖြစ်ကြ၏ယနေ့တွင်သင်တို့ဒီဗျာဒိတ်တော်အတန်ကိုကြားလျက်ခိုင်မာသောစိတ်နှလုံးမရှိကြနှင့်သင်တို့အဖများသည်အနှစ်40ပတ်လုံးငါကိုအနီးနီးစုံစမ်း၍ငါ၏အမှုတို့ကိုမြင်ရသောတောတွင်ငါကိုဆန့်ကျင်ပေပြု၍စုံစမ်းရာကာလ၌ရှိသကဲ့သို့မရှိစေကြနှင့်ထိုလူမျိုးကိုငါယွန်သည်ဖြစ်၍သူတို့သည်စိတ်သဘောပွားယွင်းတတ်သောလူမျိုးဖြစ်ကြ၏ငါ၏အလိလာတို့ကိုနားမလည်ကြဟုငါဆိုရ၏ထိုကြောင့်သူတို့သည်ငါ၏ချမ်းသာတည်းသို့မဝင်ရကြဟုအမျက်ထွက်၍ငါကြိမ်ဆို၏
ာလံချံအခန်းကြီး96အငယ်1မှ6သာရဖျားအားအတိတ်တော်တည်ခြင်းကိုဆိုကြလောမြေရှိသားအပေါင်းတို့သာရဖျားအားတည်ခြင်းဆိုကြလောသာရဖျားအားတည်ခြင်းဆို၍နာမတော်ကိုကောင်းချီးပေးကြလောကယ်တင်တော်မူခြင်းတရားကိုတနေ့ထက်တနေ့ညွှန်ကြားကြလောဘုန်းတော်ကိုဓမ္မမျိုးသားတို့၌၎င်းအံ့ဖွယ်သောအမှုတော်တို့ကိုခတ်သိမ်းသောလူမျိုးတို့၌၎င်းပေါ်ပြကြလောသာရဖျားသည်ကြီးမြတ်၍အလွန်ချီးမွမ်းပွေဖြစ်တော်မူ၏ဖျားတကားတို့ထက်ကြောက်ရွံ့ပွေဖြစ်တော်မူ၏တပားမျိုးသားတို့၏ဖျားရှိသမျှတို့သည်အချီးနှီးတက်တက်ဖြစ်ကြ၏သာရဖျားမူကားမိုးကောင်းကင်ကိုဖန်ဆင်းတော်မူ၏ဘုံတကူအာနုဘော်သည်ရှေ့တော်၌ရှိ၏အစွမ်းတတ္တိနှင့်ဂုံတရီလဲတန်ရှင်းရန်ဒါနတော်၌ရှိ၏အငယ်ခုနှစ်မှ73လူအမျိုးမျိုးတို့သာဝရဖျားသည်ဘုံတကူအစွမ်းတတ္တိရှိတော်မူသည်ဟုဝန်ခံကြလောရှိတော်မူသည်ဟုဝန်ခံကြလောသာဝရဖျား၏နာမတော်သည်ဘုံကြီးတော်မူသည်ဟုဝန်ခံကြလောပူဇော်တကံကိုဆောင်ခဲ့လျက်တတိုင်းတော်သို့ဝင်ကြလောတန်ရှင်းသောတရားကိုဆင်၍သာဝရဖျားကိုကိုးကွယ်ကြလောမြေကြီးသားအပေါင်းတို့ရှိတော်၌ကြောက်ရွံ့ခြင်းရှိကြလောသာဝရဖျားဆိုးဆန်တော်မူသည်ဟုတပန်းမျိုးသားတို့တွင်ဟောပြောကြလောလောကရသည်မလုရှားနိုင်အောင်မြဲမြံစွာတည်လိမ့်မည်လူများကိုဖြောက်မတ်စွာတရားစီရင်တော်မူလိမ့်မည်ကောင်းကင်သည်ဝမ်းမြောက်ခြင်းရှိစေမြေကြီးသည်လည်းရွှင်လန်းခြင်းရှိစေပင်လယ်နှင့်ပင်လယ်တစားသည်အတံပလံကိုပြုစေလယ်ပြင်နှင့်လယ်ပြင်၌ရှိသမျှသည်လည်းဝမ်းမြောက်စေထိုအခါတော၌ရှိသမျှသောအပင်တို့သည်သာဝရဖျားရှိတော်တွင်ရွှင်လန်းစွာတည်ခြင်းဆိုကြလိမ့်မည်အကြောင်းမူကားကိုတော်သည်ကြွလာတော်မူ၏မြေကြီးသားတို့ကိုတရားစီရင်ခြင်းဟံကြွလာတော်မူ၏လောကသားတို့ကိုဖြောက်မတ်ခြင်းတရားနှင့်၎င်းလူများကိုတစ္ဆာတော်နှင့်၎င်းစီရင်ဆုံးဖြတ်တော်မူလတံဆာလံကျံအခန်းကြီး69အငယ်1မှ9သာဝရဖျားသည်ဆိုးဆန်တော်မူ၏မြေကြီးသည်ဝမ်းမြောက်၍ကျွန်းများတို့သည်လည်းရွှင်လန်းကြစေမိုးတိမ်နှင့်မောင်မိုက်တို့သည်သာဝရဖျား၏ပတ်ဝန်းကျင်တို့၌ရှိကြ၏တရားသဖြင့်စီရင်ခြင်းဖြောက်မတ်စွာဆုံးဖြတ်ခြင်းသည်ပလင်တော်၏တရားဖြစ်၏မိသည်ရှေ့တော်၌တွား၍ရန်သူတို့ကိုအလှက်လှက်လောင်လေ၏လျှက်စစ်တော်သည်လောကတကူလင်းစေ၏မြေကြီးသည်မြေ၍တုန်လှုပ်၏ဒါဝရဖျားရှိမြေကြီးတပင်လုံးကိုအစိုးရတော်မူသောအရှင်ဤရှေ့တော်၌တောင်တို့သည်ဖျောင်းကဲ့သို့အရေဖြစ်ကြ၏ဖြောင်းမတ်တော်မူခြင်းအကြောင်းကိုကောင်းကင်တို့သည်ထင်ရှားစွာပြ၍လူများအပေါင်းတို့သည်ဘုန်းတော်ကိုမြင်ကြ၏ရုတ်တုစင်းတုကိုဝတ်ပြုသောသူအချီးနီးတက်တက်သောအရာ၌ဝါကျွားသောသူအပေါင်းတို့သည်အရှက်ခွဲခြင်းရှိကြစေဖျားအပေါင်းတို့သာရဖျားကိုပြက်ဖို့ကိုးခွေကြလောအငယ်ရှိမှဆက်နှင့်အိုးသာရဖျားကိုတော်ဒီတရားစီရင်တော်မူချက်တို့အကြောင်းကြောင့်ဇီးအုံမျိုးဒီကြား၍ရွှင်လန်းပါ၏ယူဒသတို့သမီးတို့လည်းဝမ်းမြောက်ကြပါ၏အိုးသာရဖျားကိုတော်ဒီမြေကြီးသားအပေါင်းတို့ထက်ကြည်မြင့်တော်မူ၏ဖျားတကာတို့ထက်အလွန်ကြီးမြောက်ခြင်းရှိတော်မူ၏ဒါဝရဖျားကိုချစ်တော်သူတို့မကောင်းသောအမှုကိုယွံရှာကြလောကိုတော်ဤတန်ရှင်းသူတို့၏အသက်ဝိညာဉ်ကိုစောင့်မတော်မူ၍မတရားသောသူတို့၏လက်မှတ်လည်းကယ်နှုတ်တော်မူ၏အလင်းသည်တရားသောသူအဖို့ဝမ်းမြောက်ခြင်းသည်သဘောဖြောင့်သောသူတို့အဖို့ပြိုးကျဲလျက်ရှိ၏ဖြောင့်မတ်သောသူတို့ဒါဝရဖျားကိုအမိပြု၍ဝမ်းမြောက်ကြလောတန်ရှင်းသောနာမတော်ကိုချီးမွမ်းကြလောဆာလံကျံအခန်းကြီး98အငယ်1မှ9သာဝရဖျားအားအတိတ်တော်တည်ခြင်းကိုဆိုကြလောအံ့ဖွယ်သောအမှုတို့ကိုပြုတော်မူပြီးလက်ရလက်တော်နှင့်တန်ရှင်းသောလက်ယုံတော်သည်ကိုရောအဖို့ကယ်တင်ခြင်းအမှုကိုပြုလေပြီးဒ
ဒါဝရဖျားသည်ကဲတင်တော်မူခြင်းကျေးဇူးကိုထင်ရှားစေ၍ဖြောင့်မတ်တော်မူခြင်းတရားကိုလည်းတပါးမျိုးသားတို့အားဖော်ပြတော်မူပြီးဣတရေလအမျိုးသားတို့၌ဂျူနာတော်နှင့်တစ္ဆာတော်ကိုအောက်မေ့တော်မူပြီးငါတို့ဖျားသခင်ဤကဲတင်တော်မူခြင်းကျေးဇူးကိုမြေကြီးစွန်းအပေါင်းတို့သည်မြင်ရကြပြီးမြေကြီးသားအပေါင်းတို့ဒါဝရဖျားအားကြွေးကြော်ကြလော့အတန်ပလန်ကိုပြုတ်၍ရွှင်လန်းစွာတည်ခြင်းဆိုကြလော့ဆောင်တီ၍သာရဖျားအားတည်ခြင်းဆိုကြလော့ဆောင်တီ၍ဒုရိယတန်ကိုပြုကြလော့အငယ်၆မှ၉တဘိုးလင်းခရာကိုမှုတ်၍ရှင်မြင်းဒီဟုသောသာရဖျားရှေ့တော်၌ကြွေးကြော်ကြလော့သာရဖျားရှေ့တော်၌ပင်လယ်နှင့်ပင်လယ်တစားသည်အတန်ပလန်ကိုပြုစေလောကရနှင့်လောကသားတို့သည်ထိုနည်းတူမြစ်တို့သည်လက်ခုပ်တီး၍တောင်ရှိသမျှတို့သည်လည်းရွှင်လန်းကြစေအကြောင်းမူကားမြေကြီးသားတို့ကိုတရားစီရင်ခြင်းဟံကြွလာတော်မူ၏လောကသားတို့ကိုဖြောင့်မတ်စွာစီရင်၍လူများကိုဟုတ်မှန်ခြင်းတရားအတိုင်းစီရင်ဆုံးဖြတ်တော်မူလတံဆလံချံခန်းကြီး99အငယ်1မှ5ဒါဝရဖျားသည်စိုးစံတော်မူ၏လူများတို့သည်တုန်လှုပ်ခြင်းရှိကြစေခေရုဘိန်တွင်ကျင်းဝတ်တော်မူ၏မြေကြီးသည်လှုပ်ရှားခြင်းရှိစေဒါဝရဖျားသည်စီအုံတောင်မှကြီးမြတ်တော်မူ၏လူများအပေါင်းတို့ထက်ကြီးမြောက်ခြင်းရှိတော်မူ၏ကြီးမြတ်၍ကြောက်ရွံ့ပွေသောနာမတော်ကိုချီးမွမ်းကြစေအကြောင်းမူကားနာမတော်သည်တန်ရှင်းခြင်းရှိသည်တရားကိုနှစ်သက်သောရှင်မြင်းဤတကိုးတော်ကိုချီးမွမ်းကြစေကိုတော်သည်မှန်သောစီရင်ခြင်းကိုတည်စေတော်မူ၏ရာကုန်အမျိုး၌တရားသဖြင့်ပြု၍ဖြောင့်မတ်စွာဆုံးဖြတ်တော်မူ၏ငါတို့ဖျားသခင်သာရဖျားကိုချီးမြှောက်ကြလောခြေတော်တင်ရာခုံအောင်၌ပြတ်ဝုတ်ကိုးခွေကြလောအကြောင်းမူကားကိုတော်သည်တန်ရှင်းတော်မူသည်အငယ်၆မှ၉ယေဘရဟိမောရှိနှင့်အာယုံနာမတော်ကိုပထနာပြုသောသူရှမွေလဤသူတို့သည်သာရဖျားကိုပထနာပြု၍ကိုတော်သည်ထူတော်မူ၏သူတို့အားမိုးတိမ်တိုင်တဲကမိန်တော်မူ၏သူတို့သည်လည်းတက်တေခံတော်မူချက်များကို၎င်းစီရင်ထုံးဖွဲ့တော်မူချက်များကို၎င်းစောင့်ရှောက်ကြ၏အကျွန်ုပ်တို့၏ဖျားသခင်သာရဖျားကိုတော်သည်သူတို့ကိုထူတော်မူ၏သူတို့အမှုကြောင့်အပြစ်ပေးတော်လဲသူတို့ကိုတီးခံသောဖျားဖြစ်တော်မူ၏ငါတို့၏ဖျားသခင်သာရဖျားကိုချီးမြှောက်ကြလောတန်ရှင်းသောတောင်တော်မှပြောက်ဝုတ်ကိုးကွယ်ကြလောအကြောင်းမူကားငါတို့၏ဖျားသခင်သာရဖျားသည်တန်ရှင်းတော်မူသည်ဆလံချံဆလံချံခန်းကြီးတရားအငယ်1မှ5မြေကြီးသားအပေါင်းတို့သာရဖျားအားကြွေးကြော်ကြလောသာရဖျား၏အမှုတော်ကိုဝမ်းမြောက်စွာဆောင်ရွက်ကြလောရွှင်လန်းစွာတည်ခြင်းဆိုလျက်အထံတော်သို့ဝင်ကြလောသာရဖျားသည်ဖျားသခင်ဖြစ်တော်မူသည်ဟုသိမှတ်ကြလောသာရဖျားသည်ငါတို့ကိုဖန်ဆင်းတော်မူ၍ငါတို့၏အရှင်ဖြစ်တော်မူ၏ငါတို့ဒီလေသာရဖျား၏လူဖြစ်ကြ၏အထံတော်၌ကျက်စားသောတိုးစုလည်းဖြစ်ကြ၏ကျေးဇူးတော်ကြီးပါသည်ဟုဝန်ခံလျက်တကားတော်တို့ကို၎င်းဂုံတော်ကိုချီးမွမ်းလျက်တတိုင်းတော်တို့ကို၎င်းဝင်ကြလောကျေးဇူးတော်ကိုချီးမွမ်း၍နာမတော်ကိုကောင်းချီးပေးကြလောအကြောင်းမူကားသာရဖျားသည်ကောင်းမြတ်တော်မူ၏ဂျူနာတော်သည်အစဉ်မြဲရှိ၍တစ္ဆာတော်သည်ကာလအဆက်ဆက်တီလီတည်း